အောက်တိုဘာ23ရက်ပေါ့နော်23ရက်7နှစ်နေ့မနာရီနဲ့7နာရီထိုးပြီးလို့ခုနကလေး7မိနစ်လောက်ပါဒီလိုတရားဝဲစကြတယ်တရားဝဲပေါ့နော်အခုဒီတရားကိုပြောလာခဲ့တာဟာပထမပြောလာခဲ့တာကတော့ဒီလောကလုံးတရားမသိဘူးအဲ့ဒါကိုပြောလာခဲ့တယ်ဒီလောကလုံးတရားမသိဘူးလို့ဆိုတဲ့အကြောင်းကိုအလုံးဗုဒ္ဓဘာသာတွေကြည်လိုက်လို့ဗုဒ္ဓဘာသာတွေတရားတစ်ပြောင်းဟာပဋိပက္ခတွေလည်းဖြစ်နေတာပဲရှင်းချမှုဗုဒ္ဓဘာသာတွေတင်တရားမသိတာလားလို့နေတော့ခရိယာတွေလည်းတရားမသိဘူးလို့ကိုယ်စီလည်းနေလည်းတရားမသိဘူးဂိတ်တူတွေလည်းတရားမသိဘူးဆိုတော့ဒီလောကလုံးတရားမသိတာလို့ငြိမ်းချမ်းဘူးမငြိမ်းချမ်းဘူးလို့ဆိုတာတရားမသိပဲနဲ့တရားမရှိတာရဲ့အကျိုးကျေးဇူးရှင်နဲ့လက်တယ်ပဲအဲ့ဒါကိုကြည်လိုက်ခြင်းအဖြစ်ဒီလောကလုံးကိုကိုချင်းပြီးတော့ကြည်နိုင်တာမဟုတ်ဘူးလို့လည်းပဲမငြိမ်းချမ်းတာကိုကြည်ရနဲ့ကိုပဲတရားမသိဘူးလို့သာကိုပြောနိုင်တယ်သူတော့ကိုကပြောရတယ်။ဒါကြောင့်တရားမသိဘူးလို့ဆိုရင်ဘာဖြစ်လို့လဲလို့မေးရင်တော့တရားကမတရားရဲ့ပြောင်းပြန်မှုတရားပြောတာဆိုတော့မတရားကဘယ်ဟာလို့မသိဘူး။မတရားဘယ်ဟာလို့မသိတော့ဟောတရားလည်းမသိတော့တာဟောလို့မတရားဘာလို့မသိတာလို့ဆိုရင်တော့မတရားကြောင့်ဖြစ်ပွားတဲ့အပြစ်အနာထားဒုက္ခကိုသိဘူးအဲ့လိုမတရားရဲ့အပြစ်ဖြစ်တဲ့အပြစ်အနာထားဖြစ်တဲ့ဒုက္ခကိုမသိတော့လို့ဒုက္ခလွတ်မြောက်ရာဖြစ်တဲ့ငြိမ်းချမ်းမှုလည်းပဲမရဘူးအဲ့ဒါကြောင့်မို့လို့ဒါလူလောကကြီးမှာတရားမသိတာဟာတော့ဖြစ်ဒါဒီလောကလုံးပဲလို့အဲ့ဒါပြောရတယ်အဲ့ဒီလောကလုံးပဲလို့ဆိုတော့โอ้ลุตะไมอสลอกกะกระเเกะเตียะไม่ฉิเวเนะลุยณีลาเทจะไปเมเตียะรอช้าณีเทจะละเวเกตุบาดาโรดาฮิบรูบาดาโรดาเรียะตรุเตียะช้าเกจะละเวเตียะกะละเวช้าลีวีลีเวจะเตียะไม่ฉิเวเนะตามันลุรีเนะณีณีเเคะจะรอเลยเวเตียะอ๋อดีลุกุไม่เอาเตียะเวฉิโกတခုမဟုတ်တခုနဲ့တော့ရောက်တာပဲအဲ့တော့အာဒီလူတွေတော့ပြစ်ပြီးဘာလို့တော့ဖြစ်တော်တဲ့လို့တောင်းမော်လို့အဲလိုက်ကောင်းတဲ့လို့သွားနေတယောက်တည်းနေပြီးဒါတရားရှာပါပဲဆိုနေလိုက်တော့တယောက်တည်းနေပြန်တော့လေတရားမသိဘူးတရားလို့ဘာဖြစ်လို့မသိတာလဲဆိုရင်တော့တယောက်တည်းနေတော့ဘာသူနဲ့မှမချက်ဆိုင်ရတာဟုတ်အဲ့ဘာသက်ဆိုင်ရတဲ့အခါကျတော့လည်းပဲကိုကလူသူရဟာစကားလဲပြောနေရမှာလောက်ကန်လဲလောက်ကန်နေရမှာအဲမျက်နာအနေထားလည်းပဲလွှတ်ရင်လွှတ်တယ်လို့မလွှတ်ရင်မလွှတ်တယ်လို့ကိုလည်းဟာပါကလည်းချိုးပြီးနေရမှာလို့အဲ့ဒါကိုကာယရယ်ဝတိရယ်မနှောရယ်လို့ပြောရတာလို့ကိုလည်းဟာပါနေအဲဒီခါလည်းချိုးထားတာကတော့မနှောပေါ်လို့အဲအပြောကြတော့ဝစီပေါ်လို့ဒီလိုတစ်ခုပြုလုပ်တာကြတော့ကာယပေါ်လို့အဲအဲ့ဒီကာယဝစီမနှောဆိုရဟာရီသောဆက်ဆံရတာသူကဘယ်သူနဲ့မှမဆက်ဆံဘူးကိုတယောက်တည်းနေရတယ်ဆိုတော့အဲ့ဒီတူလေတရားကမ်းထားပဲမဟုတ်လို့ဆိုတရားဆိုတာကလူတယောက်နဲ့တယောက်ဆက်ဆံရတဲ့ဟာလူတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာအသုံးချရတဲ့ဟာမဆက်ဆံဘူးလို့ဆိုတဲ့အခါကျတော့ဘယ်ဆက်မှမဆက်ဆံတဲ့အခါကျတော့တရားကအသုံးချတော့အဲ့လိုမျိုးလို့အသုံးချတော့တဲ့အခါကျတော့တရားကလွန်သွားရောရလုံးသွားတဲ့အခါကျတော့နောက်ဆုံးဝိကျတော့ तू ကဘာမြင်တယ်ဆိုတော့ဘာမှမရှိတာကြီးထိထောင်သွားသူကမြင်သွားတော့တာလို့ဩဘာမှမရှိတာဟာတရားပဲလို့ဆိုတာမျိုးကြီးကြောက်သွားတော့တာလို့ခရိယဘာသာရဲ့အစဖြစ်တဲ့ဟိဘရုဆိုလဲအဲ့ဒီလူကနေပြီးတော့ဒါကောင်းကင်ဘုံကဟိဘရုဘာသာရဲ့ဖျားဖြစ်တဲ့ယေဟောဝါပေါ့အဲယေဟောဝါဆိုပြီးတော့ဖျားလုပ်တာသာတုစေတတနဲ့မြင်သွားတာ။ဟောမုစလင်ဘာသာကလည်းအဲ့တိုင်းပဲလို့သူကတော့ယေဟောဝါတော့လို့တော့နာမည်ဟောရမရှိဘုဒ္ဓောပေါ့လို့။ဒါပေမဲ့လည်းယေဟောဝါကိုပဲပြောတာပါပဲလို့။သူကကြတော့ဘုရားနာမည်တစ်မျိုးပေါ့လို့။အဲနောက်တစ်ခါသေတူကကြတော့သူကတော့ဣဒ္ဓရနိဗ္ဗာန်ဟိတုကလို့ပါဠိလိုလေးနဲ့ပြောလိုက်တဲ့အခါကျတော့ဣဒ္ဓရနိဗ္ဗာန်ဝါဒဆိုတော့အလိုအစိုးရတဲ့သူလို့အလုံးကိုဖန်ဆင်းတဲ့သူတော့အဲဒါသူကဖန်ဆင်းနိုင်တဲ့ပုဂ္ဂိုလ်က
ခရိယဘုရားလည်းဖန်ဆင်းတာပဲ၊မုစလင်ဘုရားလည်းဖန်ဆင်းတာပဲ၊ဟိန္ဒူဘုရားလည်းပဲဒီလောကလည်းဖန်ဆင်းတာပဲ။အဲအဲ့လိုဖန်ဆင်းတာတွေကိုလူတွေကိုပြောပြတဲ့အခါမှာပြင်တော့လူတွေလည်းယုံညားတယ်အဲ့လိုယုံညားတဲ့အတိုင်းသူတို့နောက်လည်းလိုက်ကြတယ်လို့လိုက်ကြပြီပဲလို့လည်းပဲလိုက်ကြတဲ့အတွက်ကတော့ညီချင်းရဲ့တော့မရကြပါဘူး။တယောက်နဲ့တယောက်ကတော့ပฏิပက္ခဖြစ်ကြတာပဲလို့သူဟာကိုယ်မိသားစုလေးတောင်တယောက်နဲ့တယောက်ပฏิပက္ခဖြစ်ပြီလို့ဆိုပါတော့ကိုယ်အိမ်သားညီချင်းနဲ့လည်းဖြစ်ပါပဲ။ကိုယ့်ရက်ွက်ချင်းလည်းဖြစ်ပါပဲ။ကိုယ့်နိုင်ငံချင်းလည်းဖြစ်ပါပဲ။ကိုယ့်ကမ္ဘာနိုင်ငံအချင်းချင်းလည်းဖြစ်ပါပဲ။အဲ့လိုဆိုရင်ဖြစ်တယ်ဖြစ်ကြတယ်ကဘာစီကြီးဖြစ်တယ်လို့ဆိုတာဟာလူတယောက်ချင်းကနေစားတာပဲ။အဲ့ဒါမှမငြိမ်းချမ်းရနေပြီးတော့ဒီကဘာလုံးငြိမ်းချမ်းတာဖြစ်တာလို့အခုလည်းပဲကဘာစစ်ကတော့ဖြစ်ချင်နေတာပဲလို့ကိုကတော့သမိုးချင်နေတာပဲ။ဒါပေမဲ့လည်းကိုယ့်လက်ထဲမှာအနုမြူရှိပေမဲ့အင်းကိုယ့်လက်ထဲကအနုမြူလည်းဒီလိုပဲသူ့လက်ထဲမှာအနုမြူရှိတာလည်းကိုကသိတယ်။အဲ့တော့ကိုကသူ့ကိုသွားပြီးတော့အနိုင်အုပ်လိုက်လို့ရှိရင်သူကလည်းကိုယ်ပြန်ပြီးအနိုင်အုပ်မှာလို့ကိုကအနိုင်အုပ်လိုက်ရင်သူလည်းလှုပ်လို့မရဘူးဖြစ်ရောလို့သူကကိုယ်ကိုအနိုင်အုပ်တဲ့ဟာကလည်းကိုကလည်းလှုပ်လို့မရဘူးဖြစ်မှာလို့တကဘာလုံးပြတ်သွားမှာလို့အဲ့တော့ငါတိုက်လိုက်ရင်ကဘာကြီးပြတ်သွားမှာပဲဆိုပြီးအတိုက်ဝန်ကျဘူးလို့အတိုက်ဝန်ကျရာကနေပြီးတော့သူတို့မတိုက်ဖဲနဲ့နေကြတာလို့ဥမာတို့ရရှားနဲ့အမေရိကအချင်းကရရှားလည်းပဲဒီဘာရီအကြီးဟာဟိုနိုင်ငံတွေအများကြီးထားတယ်ဆိုတော့အဲတခြားကိုအမေရိကန်ကမုန်းတယ်အမေရိကန်ရဲ့အရေးရှိစနစ်ကိုလည်းတခြားမုန်းတယ်မုန်းပေမဲ့မတိုက်ဘူးဘာဖြစ်လို့လဲဆိုတော့တိုက်လို့ရှိရဲ့သူကလည်းအနုယူဘုံနဲ့ချမှာပေါ့ကိုကလည်းအနုယူဘုံနဲ့ချမှာပေါ့ပြသူသေးကိုသေးဆိုရင်ကျိုးတာလေးပဲ့တာလေးတော့ဆိုရင်ရေမကြည့်ပေမဲ့တရိန်ခံလုံးပြတ်ပါလို့ဆိုတဲ့အခါကျတော့တိုက်ဝတ်ဘူးလို့အဲအနုမြူလက်နဲ့ပေါ်လာတာတော့ပြင်းကြီးဖို့အတွက်ဖြစ်တဲ့အတွက်နည်းနည်းတော့ကောင်းလာတယ်လို့ပြောရမယ်လို့ဒါတကယ်ညီချမ်းတာမဟုတ်ဘူးလို့စိတ်ကတော့ထကြတာပဲလို့အဲအဲ့လိုမျိုးလို့အခုတရုတ်နဲ့အမေရိကန်တို့ဆိုလည်းဒီတိုင်းပဲလို့ထားတယ်တရုတ်ကလည်းနုမြူကရှိနေတယ်အော်ဘာကြီးစတဲ့နဲ့အိန္ဒိယဆိုတယ်ပဲတကယ်တော့တယောက်ကိုတယောက်အနုမြူလည်းနဲ့တာမရှိရင်ချမှာတော့ပြီးသားတယ်အိန္ဒိယလည်းဘာကြီးစတဲ့နဲ့ချိန်မှပြင်ပါပဲဘာကြီးစတဲ့နဲ့အိန္ဒိယကတော့ဒါအကုတ်ကိုပြင်တော့ပြင်ပါပဲအဲအဲ့လိုဖြစ်ပေမဲ့နုမြူလည်းနဲ့ရှိနေတာတကယ်ခါကျတော့ဟိုချဝင်ကြဘူးအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တယောက်နဲ့တယောက်ငြိမ်းချမ်းတယ်လို့ဖြစ်နေတာမရှိချောင်းဘူးအဲအဲ့လိုမျိုးလို့ဖြစ်တာဘာဖြစ်လို့လဲလို့ဖြစ်လို့ရှိရဲ့လူတွေမှာဘာကညီချောင်းတော့မယ်လို့ဆိုတယ်လားမသိလို့ပဲအဲ့လားမသိတာကြီးอ่ะဘာသာတရားတွေကနေပြီးဥပဆောင်ပြီးပြောနေတယ်ဘာသာတရားတွေကလည်းတကယ်ကိုလမ်းမညွှန်နိုင်တော့ဘူးလို့နိုင်ငံကြီးကနိုင်ငံကြီးဖြစ်သွားပြီဘာသာကြီးကဘာသာကြီးဖြစ်သွားပြီအဲ့လိုလမ်းမညွှန်နိုင်တော့တဲ့အတွက်ဒါဘာသာတရားတွေဟာတော့ဖြစ်တကယ်ညီချမ်းရေးကိုလမ်းမညွှန်နိုင်ဘူးလို့ဆိုတဲ့အဖြစ်ပြောတာလို့အဲအဲ့လိုဖြစ်တဲ့ခြားရဲကနေပြီးတော့လုံးရတဲ့နှစ်2500ကျော်ကျော်600လောက်ကတော့သူ့ဗုဒ္ဓဆရာပုံရတယ်လို့အဲဗုဒ္ဓခေတ်ကလည်းပဲဘုရင်နေ့ခေတ်ပဲလို့အဲဘုရင်နေ့ခေတ်ဖြစ်တော့ဖြစ်ပေမဲ့သူ့ရဲ့တရားကဘုရင်နေ့ကိုမလှန်နိုင်ပါဘူးလို့သူ့တရားကလည်းငြိမ်းချမ်းရေးတရားဆိုတဲ့အခါကျဘုရင်နေ့ကသူ့ကိုလှန်ဖို့အစပြုလာတယ်ဆိုရင်လည်းပဲဗုဒ္ဓလည်းပဲခြေပြလိုက်ပါပဲပေါ့နော်ဒါပေမဲ့အဲ့ဒီဗုဒ္ဓကလည်းပဲအဲ့လိုလည်းမလှန်ဘူးဒီရေရှင်တဲ့အလိုရှိကိုဒီတဲ့စနစ်အလိုရှိလို့တယောက်မှနားမထွက်ပြီးတော့ဆန္ဒအပြတ်မခံဘူးတကယ်ပဲသူကဘာလုပ်တယ်ဆိုငြိမ်းချမ်းနာရဲ့လက်တဲ့ဟာအဲကွန်မြူနတီဝါဒကိုတတ်တည်ထောင်ခဲ့တယ်အဲကွန်မြူနတီဝါဒသဘောတရားကိုရေးခဲ့တဲ့ကာလ်မတ်ပေါ့နော်ကာလ်မတ်လို့ရှိရင်အဲကွန်မြူနတီဝါဒကိုစာတုံးတူရတော့သဘောတရားရှင်းမယ်ပေါ့နော်ဟုတ်ပါပြောလဲဆိုတော့ဒါစီဝါရေးစနစ်ကြောင့်ပဲလောကလုံးချေတာဟာစီဝါရေးပဲသူသိတယ်ဆိုတာအဲ့လိုဆိုတော့သူကအင်္ဂလန်ရဲ့ထုတ်တော်မှတ်တမ်းတွေကိုကြည့်ပြီးသူသိတာဟုတ်အဲ့လိုမျိုးလို့သိတဲ့အခါကျတော့ဒီစီဝါရေးစနစ်ရဲ့ဒီအင်္ဂလန်ရဲ့ထုတ်တော်မှတ်တမ်းတွေစီဝါရေးမှတ်တမ်းတွေကိုဖတ်ပြီးသူကတခါလဲရင်းချမ်းဆိုပြီးသူရေးတဲ့သူရေးတဲ့အခါကျတော့သူကလောကကြီးကိုမငြိမ်းချမ်းနေတာကြီးမဖြစ်အောင်တက်ဆိုလို့ရှိရင်ကွန်မြူနစ်စနစ်ဖြစ်ဖို့လိုတယ်။ကွန်မြူနစ်စနစ်ဆိုတာပါလဲလို့ဆိုတော့ပစ္စည်းနဲ့စနစ်ပဲ။ဒါပြောလို့ဆိုရင်ရင်းရှင်စနစ်မရှိတာပဲ
ရင်းရင်းသနစ်မရှိအောင်ပြင်တာတော့ရင်းရင်းသနစ်ရှိတာကဒါအစိုးရကြောင့်ရှိတာအုပ်ချုပ်သူကြောင့်ရှိတာအဲ့ဒီအုပ်ချုပ်သူအရေးကြီးအစိုးရဆိုတာကိုမရှိမှရင်းရင်းသနစ်ဆိုတာမရှိမှရင်းရင်းသနစ်ဆိုတာမရှိမှဒီတိမဲ့ရည်တဲ့ဒီနဲ့နေရထင်ရမှာလို့သူရဲ့သူတွေဟာအချင်းရဲ့ကြတော့ပဲဒီမှာငြိမ်းချမ်းကြမှာနဲ့သူဒီလိုမြင်တာပေါ့နော်အဲ့လိုမြင်တဲ့အခါကျတော့ဟောအဲဒါသူကတော့အဲ့လိုမြင်ပြတာတော့ပဲရှိပဲအဲ့ဒီလောက်တာတော့လီနေပေါ့ဩဆိုရဲ့နိုင်ငံမှာလီနေရနေပြီးတော့ကဲဘယ်လိုဆိုတော့ကွန်မြူနစ်စနစ်ထူအောင်နိုင်ဖို့ရတဲ့ဆိုတော့မလိုရမလဲလို့ဆိုတော့ရင်းရှင်းစနစ်ကိုရုပ်ကိုင်ပြီးပေးနေတဲ့ဒါဘယ်ပေါ့ဗျာခရင်စနစ်ကိုတို့ဖျက်မယ်သူကစနစ်ကိုဖျက်မယ်ဆိုသူကတိုက်ဖို့လိုတယ်တို့ကိုယ်တိုင်သူကဖြစ်လာမှတို့ကနေပြီးကြလားရင်းရှင်းရင်းရှင်းမျိုးချိုးဖက်နိုင်မယ်ရင်းရှင်းမျိုးချိုးဖက်နိုင်မှအရင်မဲ့ရှိွားရေးမဲ့အဲပြည်တိမဲ့အဲသမားတွေရဲ့နေကြတဲ့အခါကျမှအားလုံးကနေပြီးတော့ရတာလောက်ကန်ပြီးကြတာတို့သားရင်းချမှာပဲဆိုတော့ဟုတ်ကွန်မြူနတီကအဲ့လိုလောက်တာအဲ့လိုလောက်ဝင်ပဲတကယ်တော့ကွန်မြူနတီစနစ်ကလည်းမဖြစ်ဘူးဗျမဖြစ်ဘူးလို့ဆိုတာကသူတို့ပြောတဲ့အတိုင်းကဟောဈေးကွက်စီးပွားရေးဆိုတာရရှိရတာဟောငွေကြေးဆိုတာရထိန်လို့မရဘူးတကယ်ကြတော့ငွေကြေးကိုအာဏာနဲ့ထိန်းလို့မရဘူး။အာဏာနဲ့ထိန်းလို့မရတာဖြစ်တဲ့အတွက်အဲသူတို့ဝင်ပြီးတော့ထိန်းတယ်ပဲ။မရဘူး။ခုတရုတ်ပြည်ကြည့်ပါလား။တရုတ်ပြည်လည်းပဲကွန်မြူနစ်စနစ်ဆိုရဲကပြတ်တဲ့အခါကျတော့တရုတ်ကတော့မလုပ်တော့ဘူး။ဈေးကွက်စီးပွားရေးစနစ်ဆိုတာလုပ်လိုက်တာ။အဲကွန်မြူနစ်သူရဆိုတာဈေးကွက်စီးပွားရေးဘယ်လက်ခံဖြစ်မှာတော့သူကတခါပြည်ပြပဲတော့ဒါဘိုးချုပ်ကဲမှုတဲ့ဟိုတည်းလောက်ကြမှာပဲပေါ့နော်။အဲ့ဒါကြီးကိုကွန်မြူနစ်စနစ်လည်းပျောက်တာပဲလို့ပြောကြတယ်။အဲတို့ဗုဒ္ဓကြတဲ့အခါကျတော့သူမြင်တာကတော့တကယ်ကိုရှင်းတယ်။ဘယ်လိုရှင်းလဲဆိုတဲ့အခါကျတော့လောကကြီးမှာမငြိမ်းချမ်းတာဟာပညာမရှိဘူး။ဘာပညာလဲဆိုတော့တကျင့်ကထွက်လာတဲ့ပညာဆိုတော့တကယ်လို့လူတွေရွာတွေမှာဆင်းရဲကြတယ်။သူလည်းရွာတွေဆင်းရဲတာတိတာပေါ့ရွာရောက်တယ်အဲ့ဒီရွာတွေကိုသူကသွားသွားခံတာဟုတ်သူသားလာရင်လည်းပြန်လာပြီးကြောက်ကြသွားတော့ကြောက်တဲ့ပင်းနေသူမင်းနေထပ်သမင်းနေနဲ့တခါတဲ့ဘိုးရင်ဟင်းတွေလိုဟာမျိုးလိုတော့ပဲစားရမှာပေါ့ပြားဆိုပြီးတော့များအကောင်းစားစားရမယ်အောင်းမင်းအဲ့လိုမျိုးလိုစားနေရတာဆိုတော့ဩဒီသားစီးရတယ်အဲ့သားစီးရတဲ့ဟာကိုမရှင်းရအောင်ဆိုရင်မလုပ်အောင်လည်းဒီလိုဒီလူတွေအရင်သိခါတင်ပေးရမယ်အရင်သိခါကျင့်ကြံအောင်ဆိုလို့ချက်ပြအသိပညာကိုပြောပြရမယ်အသိပညာပြောပြရင်တို့ဟာသိသွားရင်တော့တို့အကျင့်လေးကျင့်ကြံပါပဲပေါ့ဘလို့ဆင်းရဲဆင်းရဲတို့မကျင့်ကြံကျင့်ကြံမကျင့်ကြံပါပဲလေကျင့်ပြီလို့ဆိုလို့ရှင်တော့အသိတွေကကိုယ်အသိတွေဖြစ်လာပါလို့ကိုယ်အသိတွေဖြစ်လာလို့ရှိရင်ဓာတ်ရင်းကြီးတရားရှိတယ်ဆိုတော့အဲကိုယ်တည်းတယောက်ကနေပြီးတော့ဒီရွာထွက်တဲ့ပစ္စည်းတွေကိုနှိမ့်ပြီးတော့ဝယ်ကိုယ်လုတ်တဲ့လုံအားထက်တောင်မှအဲမတားဘူးသူသေးတာမတားဘူးစေကိုစားချင်ရှိဖြစ်တော့ပါဘောအဲကိုလုံအားထက်ဒါပြီးပေးမှကိုစားလို့ရမှာပေါ့လုံအားကပြတိဖြစ်ရုံရမှာဟိုလဲဆိုင်တယ်ဆိုရင်လဲဆိုင်ခကုံတာလောက်ပဲရရင်တော့ကိုစားလို့ပဲရမှာလေရမှာကိုရောင်းပြီးတော့ပဲအဲပေးလိုက်ရတော့ပေးလိုက်ရပြီလဲဆိုင်ကျင်ပြီဟိုလုံအားရှိရလို့ပြောလို့ပြတာနဲ့ဘလို့ခုဒီမှာပဲချပဲချတော့ပါလေပေါ့အဲ့လိုဆိုတော့ကိုယ်ငယ်ရလဲအဲ့လိုနေတာပဲအုတ်ချုပ်သူကလဲအဲ့လိုနေတာပဲသူကအာနာရှိတာဟုတ်အဲအာနာရှိတယ်ဥစ္စာရှိတယ်ဆိုတော့ဒီလိုနေတော့တကယ်လို့သာကိုကနေအကျင့်တရားရှိတယ်လို့သူကအကျင့်တရားကထွက်လာတဲ့အတ္တိတရားရှိတယ်ဆိုရင်ရဲရင်ပါပဲရဲရင်တာကတော့ခင်ဗျားကကျွန်တော်ရဲ့ခြံစကားကိုလောက်သေးနဲ့ပြီးရင်ကျွန်တော်တို့စိုက်ခါလောက်ပဲရှိပဲအဲ့လိုဆိုရင်ကျွန်တော်မရောက်နိုင်တော့ဘူးပေါ့ဒီနေ့မရောက်နိုင်နေခွာဆိုတော့အဲကုန်နေရလဲပြောမှာပေါ့ကိုတူတယောက်ကိုတခါတဲ့တားတယောက်ကိုလုံးဝမရှိနေတဲ့သူတယောက်ကိုတခါတဲ့သွားပြီးညှက်လိုက်တဲ့အတွက်ရှိမှမရှိတာပဲအခုပြေလဲသွားပြီးရောဆိုပြီးတော့ဟောသူရောင်းလိုက်ပါဗျာလို့ရောင်းလိုက်တဲ့အခါကျတော့အဲ့ဒီသူကလည်းပဲအဲ့ဒီသူရောင်းတာနဲ့ပဲမရောက်လို့မဖြစ်တော့ဟောသူဒီလေးနဲ့ရောင်းရတော့လားဆိုတော့သူတို့ဘယ်လိုမှမချမ်းသာနိုင်တော့ဘူးလုံးလုံးလို့ဖြစ်တယ်လို့ကမချမ်းသာတော့ဘူးပေါ့နော်အဲအဲ့လိုဖြစ်တဲ့အခါကျတော့ဒါဘာဖြစ်လို့လဲလူတွေမညီညွတ်လို့ဘုံရောက်တာ
လူတွေဘာလို့မညီညွတ်တာတော့လို့ဆိုတဲ့အခါကျတော့အကျင့်မရှိတော့အသိမရှိဘူးအသိမရှိလို့ဘောလို့သူများနှိမ်ရင်နှိမ်တယ်လို့ပဲခါတာလို့တို့ချုပ်တဲ့သူကလာပြီးတကလားငါဒါလုတ်ပေးလို့မတရားလုတ်ခိုင်းနေတာတော့မတရားလုတ်ခိုင်းလုတ်မပေးလို့ရှိရင်ကိုယ်ဒုက္ခရောက်ပါလို့ဆိုတဲ့အခါကျတော့ဟုတ်ကဲ့ဗျာဆိုပြီးလုတ်ပေးရတာပေါ့လုတ်ပေးသူချင်းရဲ့ပါပေါ့ဒါတကယ်တိုင်းကတော့သူသာတတ္တိရှိသွားမယ်တတ္တိကအတ္တိကိုတတ္တိပြောတော့ပါပဲအဲ့လိုအတ္တိရှိသွားမယ်ဆိုရင်အာဒါလုံးလုံးဖြစ်ဘူးဗျာလို့သူကပြောမယ်မင်းလုံးလုံးဖြစ်ဘူးလားပြောပါပေါ့ဟုတ်ကဲ့လုံးလုံးမဖြစ်ဘူးဗျာပေါ့အဲ့လို့ဆိုတော့ကဲခုကောင်လာတဲ့ခုကောင်မင်းအဲ့လိုလုံးလုံးခံလဲအာအဲ့ဒါကျွန်တော်လည်းလုံးလုံးမဖြစ်ပါဘူးဗျာနဲ့တကယ်တော့သူညင်းတဲ့ဟာကိုအဘဒီမေရောရရဟောဟုတ်ပြီဟုတ်ပြီအဲသူညင်းတဲ့ဟာကိုသူနဲ့ထပ်တူတယ်ကလည်းညင်းကြတာဆိုတဲ့အခါကျတော့အော်အုတ်ချုပ်တယ်ကွာအာတရားဝင်ပြောလို့မရပါလားဒီရောက်နေတာပေါ့အဲ့လိုဖြစ်ပြီးတခါလာအေးငါတို့ပြောတာတော့ပြန်ပြီးတော့ဟိုအဲဆုတ်ရွာပါပဲပေါ့အဲ့လိုနဲ့သူလည်းပဲတခါတဲ့ရွာတီးရွာပြောလို့မရဘူးဟာပေါ့အဲပြောလို့မရဘူးလို့ဆိုရင်တော့ပြောလို့ရတဲ့စကားပဲငါပြောမှဖြစ်မှာဆိုတော့ဟောသူကတို့ချုပ်တဲ့သူကလည်းလျှော့ရတာအာနာဟုတ်အဲ့တော့တကယ်တော့အဲ့လိုလျှော့လို့ရအားလုံးပြီးလဲအမှန်တရားကြီးကိုကြောက်တဲ့အချိန်ထိကိုကနေပြီးတော့ညှဉ်းဆန်းနိုင်လို့ရတယ်ဆိုရင်လူရဲ့ညီညွတ်ဖို့လိုတယ်ပေါ့ညီညွတ်တယ်ဆိုတာဘယ်လိုလုပ်ညီညွတ်ပါလဲဆိုရင်တော့သူ့ချင်းရဲ့ယင်ကိုကနေပြီးတော့ကူညီကိုချင်းရဲ့တော့ကလည်းသူကနေကူညီအဲ့လိုဆိုရင်တော့တူနဲ့တူကလည်းညီညွတ်နေမှာပေါ့အဲ့လိုကူညီနေအောင်ဆိုတော့သူ့လည်းကိုယုံကြည်ရတယ်သူကလည်းမဖောက်ပြန်ဘူးကိုယ်ပေါ်မှာကိုကလည်းပဲကိုယ်ကိုလည်းသူကယုံကြည်တယ်ကိုကလည်းသူ့ပေါ်မှာမဖောက်ပြန်ဘူးလားတယောက်တစ်ယောက်တစ္ဆာရရှိသွားကြအဲ့လိုဆိုတဲ့အခါကျတော့တယောက်ပြောတဲ့ဟာအတိုင်းပဲလိုက်ပြီးတော့တယောက်နဲ့တယောက်ညီညွတ်ညွတ်လောက်ကြပို့ပြီးတော့အနိုင်ယူလည်းမဟုတ်ဘူးရှုံးခံပြီးတော့လည်းမဟုတ်ဘူးလို့ဆိုတဲ့အခါကျတော့ပေါ့လူတွေကညီညွတ်သွားကြတာအဲ့လိုညီညွတ်သွားရင်လို့အုပ်ချုပ်သူကလည်းပဲဘယ်မတရားတွေအုပ်ချုပ်ရတော့လဲလို့ကိုယ့်ရဲ့ပစ္စည်းကိုဝယ်သူကလည်းပဲဘယ်မတရားလျှော့ပြီးတော့ဝယ်လို့ရတော့လဲအဲ့လိုဆိုလို့ရှိရင်သူခန္ဓာအောင်ကလေးနဲ့ပဲအုပ်ချုပ်သွားရောင်းဝယ်သွားအဲ့လိုဖြစ်သွားမှာပေါ့လို့အဲ့လိုဖြစ်သွားရင်တို့တဲ့ရမှာအခုလိုမျိုးလို့ဖြေရနေရမှာမဟုတ်ဘူးပေါ့အဲ့လိုနဲ့တကယ်ကတော့လူတို့တက်ဖို့တက်ဆိုလို့ရှိရင်ဓမ္မတိကတော့လူဟာတကယ်ကိုအညီညွတ်ရမှာလို့တို့တဲ့သူနားလည်နေရမှာတို့နဲ့သူနားလည်ပြီးညီညွတ်နေဖို့လို့ဆိုတာကိုယ်ကအသိရှိရမှာလို့အသိရှိဖို့တက်ဆိုတာကိုယ်ကအကျင့်ကျင့်ရမှာလို့အကျင့်သာမကျင့်ဘူးဆိုရင်တော့အသိရလည်းမရှိနိုင်ဘူးအသိရှိဘူးလို့ဆိုတော့ဘာမှမသိတော့ဘူးသူသိကျင်တာတွေသိပေါ့နော်သူသိကျင်တာတွေသိဆိုမဟုတ်တာလည်းသိဟုတ်တာလည်းသိတယ်ခင်ဗျာတယောက်တစ်ယောက်သိရှင်တော့ဟောဘယ်တော့မှလည်းလူကလည်းမကြည့်ညွတ်နိုင်ဘူးလို့မကြည့်ညွတ်နိုင်ရင်နည်းနည်းအဲမာတဲ့သူကိုနှိပ်ပြီးတော့တခါတဲ့အဲချလိုက်လို့ရှိရင်ညနေသူကဟာမာတဲ့သူတော့ခံရတာငါလည်းခံမှာပဲဆိုပြီးတော့သူလည်းပဲနေပြီးရတော့တာပေါ့လို့အဲ့ဒါနဲ့ဘို့လို့လူတွေရှင်းကြတာတကယ်တော့ဖြင်းလုပ်ဖို့ရရဲ့အကြောင်းဟာပြင့်မယ်ကြည့်ကြပါလို့တကယ်လို့သာသူကနေပြီးတော့မတော်စအရင်နီးကြီးတွေနဲ့အလုပ်ကန်နေလုပ်ခဲ့ရတဲ့ဆိုပေမဲ့အရင်နီးရှိလို့များတော့သူကြီးဝါလာလိမ့်မယ်တော့မအောင်မင်းနဲ့သူအကျင့်ဖောက်ပြန်ရင်တော့သူပျက်စီးမှာပဲလို့ကျင့်ရတော့ပဒါနာပဲလို့ဘာမှသိမလုတတ်ဘူးဆိုတော့မှလည်းသူလုပ်ပါလို့သူကနေပြီးတော့အမှန်ကန်တဲ့သာလုပ်နေလို့ရှိရင်အကျင့်ရှိတဲ့အတွက်လူတွေကလည်းသူ့ဘောကျသွားရှိရှိလာတဲ့ကျတော့သူကအဲ့ဒီလုပ်ထဲကနေပြီးတော့တတ်သွားမယ်အကျင့်ကတော့ပဒါနာပဲလို့အဲ့ဒီအကျင့်ကပဒါနာဆိုတာကိုလူတွေမသိဘူးအကျင့်ကပဒါနာဆိုတာလူတွေမသိဘူးလို့ဆိုတာလူချင်းလူပေါ်မှာကျင့်ရမယ်အကျင့်အဲ့ဒါကိုဒီလူတွေနဲ့တော့မဖြစ်ပါဘူးဆိုပြီးတော့ဒီလူတွေနဲ့ဝေးတဲ့တောထဲကလိုင်ကောင်းနေသွားနေတာလို့တောင်ပေါ်တက်နေတာလို့နေတူလူကမရှိတော့ဘူးလို့ဆိုတဲ့အကြတော့အဲ့လူအကျင့်မကျင့်တော့ပဲနဲ့သူ့တယောက်တည်းအကျင့်နဲ့အကျင့်ကျတော့ဟောဘာမှမရှိတာဒီရောက်တဲ့အကျင့်တော့အကျင့်လွန်သွားတာလို့လူကျင်းလူရဲ့ဒီညစ်ကြမဲ့အကျင့်ကိုလွန်သွားတာဆိုတော့အဲ့ဒါကိုတရားမှားတယ်တရားလွန်တယ်လို့ပြောတာလို့။အော်အဲ့လိုမျိုးလို့မဟုတ်ဘဲနဲ့လူကျင်းလူရဲ့ပုံမှာဒါညီညွတ်ဖို့ရံအတွက်ပဲအကျင့်ဆိုတာအသိဖြစ်ဖို့ရံအတွက်လူကျင်းလူရဲ့ညီညွတ်တဲ့အသိမျိုးဖြစ်ဖို့ရံအတွက်အကျင့်နဲ့ပဲစောင့်တည်သွားတာ
အကျင့်နဲ့မဆောက်တည်ရတဲ့လူချင်းလူတီတီလို့မတီးရဲ့လူမညီညွတ်နိုင်ဘူးလို့မညီညွတ်ရဲ့ဘယ်တော့မှဒါမချမ်းသာဘူးလို့ပြိနေတာကိုခံရမှာပဲအဲအမျိုးလေးကိုတို့ပြသည်သည်ချာချာသိမြင်အဲလိုသိမြင်တော့သူဟာဒါဆိုရင်တော့အကျင့်ကိုပြောင်းပေးရမှာပဲဆိုတော့သူတယောက်တည်းနဲ့အဲ့ဒီအကျင့်ကိုအထူထောင်တာမလုပ်တော့ပဲနဲ့သူ့လိုတီးတဲ့သူကနေပြီးတော့အဲတပီတော့လည်းအရှင်မရလို့လိုက်ပြီးတော့ဒီလူလေးကိုဒီအကျင့်တွေကိုပြောပြစီပြောတဲ့သူဖြစ်ရက်တည်ပြစီနဲ့ပြောလိုက်တာအေးဆိုပြောပြလေအေးဘေးကုတဲ့ဒါလိုပြောပြီးတော့ရာနေဖြစ်နေသူကလက်ခံလိုက်တာလို့အဲ့ဒါဘုရားပေါ်လာဘုရားရဲ့အကျင့်ကဘာပြောတော့ဆိုတဲ့ကံကြောလို့ every time ရိုးပါတယ်လို့မတရားတာရဲ့တစ်ချက်တရားတာရဲ့ဒုတိယတစ်ချက်ကမတရားတာကနေဖြစ်ပွားတဲ့အပြည့်အနာသာတရားတွေရဲ့တစ်ချက်ဟောသုံးချက်ဖြစ်သွားပြီပေါ့နော်မတရားတာရဲ့တရားတာရဲ့မတရားတာရဲ့အပြည့်အနာသာတွေရဲ့ဆိုသုံးချက်ဖြစ်သွားပြီနောက်တရားတာတွေရဲ့နိချမ်းလွတ်မြောက်မတရားကလွတ်မြောက်တာရဲ့ဟောသဒုက္ခတစ်ချက်ပေါ့နော်အဲ့ဒီအချက်၄ချက်ဟာအရိယသစ္စာ၄ချက်ပဲဒီအရိယသစ္စာ၄ချက်ဟာမတရားတာတွေရဲ့တရားတာတွေရဲ့မတရားရဲ့အပြည့်အနာသာဆင်းရဲဒုက္ခတွေရဲ့မတရားတွေရဲ့ဆင်းရဲဒုက္ခကနေပြီးတော့လွတ်မြောက်တာချက်၄ချက်ပဲလို့ဒီချက်၄ချက်ဟာအရိယသစ္စာတရား၄ပါးပဲဒီချက်၄ချက်ကိုကိုယ်လေမတရားတော့လူတိုင်းသိပါတရားလည်းလူတိုင်းသိပါလို့ပြောခြင်းများရှိတယ်လို့တုံ့တန့်ကိုယူတာကိုလို့ဘာဖြစ်လို့ဆိုလူတစ်ယောက်နဲ့တစ်ယောက်ဟာတယောက်ပေါ်တယောက်မတရားဘူးလို့ဆိုလို့ရှိရင်ကိုအဲ့တဲ့ကိုမပါဘူးလို့ဆိုရင်အဲ့မတရားတာကိုသိတယ်ကိုကမတရားခံရတာဖြစ်ဖြစ်ကိုကမတရားလုပ်ရတာဖြစ်ဖြစ်မတရားမှမသိဘူးအဲအဲ့လိုမျိုးလို့မသိဘူးလို့ဆိုတော့ဟောမတရားမသိဘူးလို့မတရားမသိရင်တရားလည်းမသိဘူးလို့တရားမသိလို့ရှိရင်တရားရာကြောင့်ဖြစ်တဲ့လွတ်မြောက်တာမသိဘူးမတရားရာကြောင့်ဖြစ်တဲ့ဆင်းရဲဒုက္ခရောက်တယ်ဆိုလည်းမသိဘူးလို့ဟောအဲ့လိုဖြစ်တာလို့ဆိုတော့အရိယသစ္စာ၄ချက်ဟာတကယ်ကိုလူတိုင်းသိနိုင်တဲ့အရာဖြစ်တယ်လို့လူတိုင်းကိုမသိကြဘူးလို့လူတိုင်းမသိဘူးဆိုတာတယောက်ကလေးကတော့ကြံတယ်လို့ဆိုတာမဟုတ်ဘူးလို့တယောက်ကကိုမသိဘူးလို့ပြောတာလို့အဲ့တော့ဒါလို့အခုလည်းပဲဒါတို့ဒီအရိယသစ္စာ၄ချက်သိဖို့တက်စီချက်မတရားကိုသိဖို့လိုတယ်သူတော့မတရားသိတာနဲ့သက်လျက်ပြီးတော့ပြောလာခဲ့တာဟာဟုတ်တယ်လားဘုရားရှိပြီဖြစ်တယ်နော်အဲ့ဒါဆိုရင်တော့မတရားရဲ့လက္ခဏာကိုဒါဟောနေတော့ပြောနေတဲ့အဖြစ်တော့ရောက်နေတဲ့အဖြစ်မှာတည်ကျွတ်သွားတော့တည်ကျွတ်ခံပြီးတဲ့အခါကျတော့စဉ်းစားလိုက်တာကဘာစဉ်းစားလို့လဲဆိုတော့အေးလို့ငါတို့ဗုဒ္ဓဘာသာလည်းပဲဗုဒ္ဓဘာသာမဟုတ်နေတော့ဘူးဆိုတော့ဗုဒ္ဓဘာသာမဟုတ်နေတော့ဘူးလို့ဆိုတဲ့အခါကျတော့ဗုဒ္ဓဘာသာမဟုတ်နေဘူးလို့လည်းပဲငါလည်းမထင်ဘူးပြတကယ်တော့ကြံတဲ့သူတွေလည်းမထင်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ဗုဒ္ဓဘာသာအကျင့်တွေကျင့်နေတယ်ဆိုပြီးဘုန်းကြီးတွေဆိုရင်အကျင့်ဘယ်လိုဖောက်ပြန်ပါလဲဆိုတော့တောင်မှလဲသူကတင်နာဟုတ်ပြီးကတော့ကြီးနဲ့ထားပြီးဘုရားတစ်ခါခေါ်ပြီးတော့မိမလည်းမယူအဲပြီးတော့လည်းတခါတည်းညစာသမီးလည်းမစားအဲဆိုပြီးတော့ရွာထဲလည်းမနေဘူးရွာပြေပန်းမှာနေရတာအဲ့တော့ဘုရားအဲ့လိုလုပ်လို့ဆိုတဲ့အတိုင်းလုပ်ကြတာလို့ဆိုတာဒါပါလို့တရားမဟုတ်အဲ့ဒါဘုန်းကြီးဒီကမယ်ဝိနည်းလို့ခေါ်တာပေါ့နော်ဝိနည်းဆိုတာဘုန်းကြီးဒီကမယ်ဘုန်းကြီးဒီကံကိုတရားလို့ထင်နေကြတယ်ဘာလို့လဲလို့ဆိုရင်တော့တရားလို့ထင်နေကြတာအဲ့ဒါအကျင့်လို့ရှိရဲ့အကျင့်ကောင်းတယ်လို့ထင်တာ哦တရားအဲ့တော့အဲ့ဒီအကျင့်ကောင်းတယ်ဆိုတဲ့ဟာနောက်ကိုလိုက်ရင်းလိုက်ရင်းလိုက်ရင်းနဲ့အဲ့ဒီဘုန်းကြီးကလည်းလူတွေနဲ့ကင်းကွာကင်းကွာကင်းကွာလာပြီးတော့သူကမန်နေဝင်လာတယ်ညာအဲ့မန်နေဝင်လာတဲ့ခါကျအဲ့ဒီဘုန်းကြီးကိုယ်တိုင်ကဘယ်လိုဖြစ်တာနောက်ကျတဲ့ခါတဲ့သူတို့လည်းပဲဒီအာနာရှင်နေရာမြောက်ပြေးလာတယ်ပြီးပြီးတစ်ပါးတော့ကာစပြီးတော့ဖြတ်ခဲ့တာပဲဘာဖြစ်လို့လဲလို့ထင်တော့အစဆုံးကိုရင်လေးတစ်ပါးကပြည်ထောင်စုဒေါကကိုကြားဟောတာပေါ့ဗျာပြည်ထောင်စုဒေါကနိုင်ငံလေးသေးသေးလေးဖြစ်တော့ကြီးလာပါလားမသိပါဘူးအဲ့ဒီနိုင်ငံကလေးကိုသွားတိုက်တဲ့အခါကျတော့အဲ့ဒီနိုင်ငံလေးကသေးသေးလေးအဲသူ့လက်ကဓာတ်ကင်ထားတဲ့လက်ကဖြစ်အဲလက်ဖြိုးတော်မှာသိပ်မတက်ထိုင်အောင်ရှိခဲ့တယ်တွေ့ပြီးတွေကခြောက်ပြီးတော့ခုံးအဲလို့ဆိုတော့အဲ့ဒီတိုက်ပြရလဲလူတွေသေးလိုက်တာဆိုရင်ယောက်ျားသူမကြံသလောက်ပေါ့နော်အဲလူအိုတွေနဲ့ကလေးတွေလောက်နဲ့အဆုံးမရှိတဲ့မိန်းမတချို့လောက်ပဲကြံနေတယ်
ခင်ဗျာဒါအာတိုင်းပြည်တိုက်တယ်ဆိုတာဘာမှမရရင်မလုပ်ပါတော့ဘူးပေါ့နော်ပြည်ကြီးလူချင်းတို့တိုက်တာပုံဘူးပဲပေါ့တကယ်တော့ဒီတိုက်ပြည်ကလူလူလေးကိုအုပ်ချုပ်ချင်းတိုက်တာဆိုတော့အုပ်ချုပ်လောက်တဲ့လူသူကလည်းမရှိတော့ဘူးဆိုတော့ဒါကလည်းအမကြပါဘူးပေါ့ဟောဒီနေ့ဒီမှာတော့ကသူကနောက်ဆုံးပြည်တိုက်တဲ့ဘွဲမှာသူအဲ့ဒါကိုတွေးပြီးတော့စိတ်ပြက်တာပေါ့နော်တော့ကြငါအခုနိုင်ပေမဲ့ဒီနိုင်ငံကခုခံတယ်လို့ပြန်ငါ့ကိုအခုလုံးကနေပြီးတော့ခုခံရင်တော့ဒါဆိုရလဲပြုတ်ပြုတ်ပြုံးတော့မှာပဲလေသူမြင်တာပေါ့နော်အဲသူအဲ့လိုမြင်တဲ့အခါကျတော့အေးငါတော့ဘယ်လိုလုပ်အောင်မလဲပေါ့အဲအဲ့လိုမျိုးလိုနဲ့စိတ်ပြက်လက်ပြက်နေပြီဒီဘက်ကနေတခါလဲအပြင်ဘက်ကိုမျောပြီးတော့နေရင်းနဲ့ကိုရင်လေးတစ်ပါးကြွသွားတာကိုတွေ့တယ်အဲဒီကိုရင်လေးတစ်ပါးကတော့ညှိထိန်လိုက်လားညှိသက်လိုက်လားဒီကိုရင်လေးကိုပြင်ပြီးတော့လည်းတို့ကူကြည့်အောင်ဆိုပြီးတော့ကိုကြီးကအပြင်ခိုင်းလိုက်တာပေါ့ဗျာကိုကြီးကလေးကလည်းတခါတည့်လို့ရောက်တဲ့ခါကျတရားဟောတော့မအောင်လို့ပြောတဲ့ခါကျတရားဟောတာပေါ့နော်အပ္ပမတော်အပ္ပတံပတံပပတော်ဘိဇုနောပတံနဲ့ပေါ့ဗျာမမေ့မလျော့နေမသေးဘူးပေါ့သေးတာပဲပေါ့မမေ့ရောနေတော့အသက်ရှင်နေပြီလို့သေးတာပဲပေါ့အဲအဲ့လိုမျိုးလို့ပြောတော့ရှင်ဘရင်ဆိုတော့အဲ့ဒီကလည်းနားလဲတာပေါ့နော်အဲ့ဒါနဲ့သူကနေပြီးတော့ဒါကတော့တော့ကောင်းနေတရားပဲ။ဒီရားပေါ့။သူကအစတော့ကတော့အိတ်တူပို့ဝင်တာပဲဗျ။ဒီပြည်သူတော်ကလည်းလေ။ဒါနဲ့ကိုရင်ကလေးကိုကိုးကွယ်မယ်ဆိုတော့ကိုရင်ကိုရောနေတိုင်းနေတိုင်းပြီးတော့စောဥတော်တော်ကိုမယ်။အကိုရလည်းကောင်းပါပြီဆိုတော့လက်ခံလိုက်တာပေါ့နော်။အဲ့ဒီစောဥကိုတဲ့သူကလက်ခံပြီးတဲ့ခါကျသူ့ရဲ့ဥပ္ပဒေချရကိုယူပါဦးဆိုတော့အဲ့ဒီပြည်ရှိပါတယ်ပဲ။ယူပြလိုက်တာပေါ့ဗျာ။အာကိုရဲ့လူရာကိုကိုရဲ့ဆရာကိုလူလိုက်တော့ကိုရဲ့ဘာသာမလဲပေါ့ကဲဆိုလို့ဆိုတော့ဒီတော့နောက်တော့လူမှာဗျာပေါ့အဲဒုတိယသုံးဟုတ်တော့ကိုလည်းကိုရဲ့ကိုလူပါတယ်တဲ့ပြောပြနေတယ်အဲဒုတိယသုံးဟုတ်ကိုလည်းပဲသူ့ရဲ့ဓမ္မဆရာကိုလူပါဤသူ့ဗျာတင်ပေးတဲ့ဆရာကိုပေါ့ဗျာအဲကိုရဲ့ဘာသာမှာတော့ပေါ့ကိုရဲ့ဆရာလေးကြီးဖြစ်တာဆိုတော့အဲနောက်ထပ်တစ်ခါသုံးဟုတ်တော့ကိုကိုရဲ့ကိုလူမဲပေါ့ဗျာနော်ကဲဟိုသုံးဟုတ်တယ်လေယူပါမယ်အဲပထမသုံးဟုတ်ဒုတိယသုံးဟုတ်တယ်လေပေါ့ဗျာနော်အဲ့လိုနဲ့နောက်ဆုံးပေးကြသူ့ဆရာတွေကြီးတဲ့ပေးပေးဖြစ်တာသူ့ဆရာတွေကုံမှပဲသူလက်ခံလိုက်တာပေါ့နော်ကဲဒါလို့ဆိုတော့သူ့ဆရာတွေလည်းပဲကိုကသုံးတကာလောက်ပါပြီဆိုတော့ကိုယ်ွယ်တာဖြစ်သွားပြီဟုတ်လားမှန်ပါဗျာဖြစ်သွားတဲ့အခါကျတော့အာအဲ့ဒီဆရာတွေကိုသူကြားနာပြီကြားနာတဲ့အခါကျတော့အဲအဲ့လိုပေါ့ဗျာအနတ္တအာလုံးဖြစ်တယ်ဆိုတာမျိုးပေါ့နော်အနတ္တဝတ္တသင်္ခါရပေါ့ဗျာအဲ့အဲ့လိုမျိုးလိုပဲဖြစ်ဖြစ်ဒီမှာတွားနေပြီးတော့အာလုံးသောဓမ္မတွေဟာအနတ္တတွေပဲလို့ဆိုတဲ့ဟာလေးဖြစ်ဖြစ်ကာထာလေးကိုယူပြီးတော့ဘုန်းကြီးကဟောလိုက်တော့အနတ္တဆိုတာဘာလို့ငါ့ကိုငါ့ကိုအစိုးပြအောင်ငါ့ကိုငါ့ကိုမပိုင်ဘူးအဲ့အဲ့ဒါပြောတာပါဆိုတာမျိုးလို့လို့ ਨੇ နားလည်လိုက်တဲ့အခါကျတော့အာဆိုတဲ့နိုင်ငံရေးမျက်စိနဲ့ပေါ့နော်ဒီဒီဒီတော့တော့ကမြင်တော့လားသူဘယ်လိုမြင်လို့ဆိုအာငါတို့ပြည်သူတွေဒီအနတ္တတရားမြန်ရလိုက်အာတော့အုတ်ချိုကြီးဘယ်လောက်တက်တာသွားလိုက်ပဲမသိဘူးပေါ့ဘာလို့ဆိုသူတို့ကိုသူတို့မပိုင်ဘူးသူတို့ကိုသူတို့စိုးမရဘူးလို့ဆိုရင်အာအုတ်ချုပ်တာလဲသူတို့ငြိမ့်ကြည့်တော့မှာပေါ့ငါဒေါ်လန်ကျင်တဲ့လူတို့သာဘသူပေါ်မှာတော့ပေါ့ဒါလို့ဆိုရင်ငါကိုရတော်လေးတို့ဖြစ်တတ်တယ်လို့ပါတယ်ကလည်းထားဖို့မလိုတော့ဘူးပေါ့အဲ့ဒါကြီးထားရတယ်ဆိုတာလေလွဲတာမဟုတ်ဘူးပေါ့ငါရတဲ့အခွန်ဒုက္ခနေပြီဟုတ်လားနာတော့ရခနဲ့နဲ့သူတို့အတွက်ခါလေးပြရတာအခမ်းအမားဆိုတဲ့အခါကျတော့ငါရှုံးတာပေါ့ပေါ့ဒီဘုန်းကြီးတွေကဒီတိုင်းပြည်ကိုလွှတ်မိုးပြီးတကလားတရားတွေဟောနိုင်ရင်အော်ငါတိုင်းပြည်ကတော့ငါအုပ်ချုပ်လို့ရတော့မှာပဲဆိုပြီးတော့သူကနိုင်ငံရေးနဲ့ညီပြီးကြိုက်သွားတာဗျအဲသဗ္ဗေဓမ္မအနတ္တဆိုတဲ့ဟာကြီးကိုနိုင်ငံရေးညီနဲ့ကြိုက်သွားတဲ့အခါကျတော့ကဲဘုရားဘာသာကိုးကွယ်တော့တာပေါ့ဘုရားဘာသာကိုးကွယ်တဲ့အခါကျတော့ဟောဘာဖြစ်တယ်လဲလို့ဆိုတဲ့အခါကျတော့အဲ့ဘုရားဘာသာဘုန်းကြီးတွေကမကြီးညို့ဖြစ်နေတာတွေ့ရတယ်ပေါ့နော်အဲသူနဲ့သူခိုင်းနေသူများခိုင်းနေရဖြစ်ဒီများခိုင်းနေတခြားခိုင်းနေရဖြစ်ပေါ့နော်အဲ့လို့ဆိုတော့အဲဖြစ်နေငါပြည့်ဒီဘုန်းကြီးတွေညီညို့လွန်းလှတာညီညို့လွန်းလှတယ်အဲငါတိုင်းပြည်ညီညို့အောင်အတွက်သူတို့အကူကွယ်ပါခုကြတို့ချင်းတို့တော့ဝင်ညွတ်နေလို့ဖြစ်သေးပါဘူးဒါညညော့တော့လောက်အောင်ဆိုတာကဲညညော့လောက်ကြဆိုတော့တွေ့ရမှတ်တွေကိုခိုင်းတာပေါ့တွေ့ရမှတ်တွေအားလည်းပဲအဲဒီခိုင်းက
ဒီကိုင်း Google ရဲ့အမှတ်ကဟိုဘက်ဖုန်ကြီးဆိုလို့ရှိရင်နှိပ်ကုတ်ပေါ့နော်ဟိုဘက် Google ရဲ့အမှတ်ကလည်းပဲတခြားကိုင်း Google ရဲ့တခြားကိုင်းကပုဂ္ဂိုလ်ဆိုလို့ရှိရင်အညီညွတ်ဥတွေနှိပ်ကုတ်ပေါ့ဗျာနောက်ဆုံးပိတ်ကြတဲ့အခါကျတော့သူကိုယ်ကဖြစ်ပြီးကိုယ်ဝယ်တဲ့ကိုင်းမှာပဲအတက်ဖြတ်ခံရတဲ့အဖြစ်ပြီးနှိပ်ကုတ်တာဟောရောက်သွားတော့ပေါ့ဗျာရောက်တဲ့အခါကျအဲ့ဒီသူကိုင်းရဲ့ကိုင်းခေါင်းဆောင်ပုဂ္ဂိုလ်ကြီးရနေပြီးသူကြီးလာပြီးတော့ရှင်မင်းကြီးဒီလိုမလုပ်နဲ့တိုင်းပြည်ကဒီသာသနာတော်ညီညွတ်စေခြင်းရဲ့ဒီလိုလို့အာဏာနဲ့လုပ်လို့မရဘူးပေါ့ဘယ်လိုလုပ်ရမှာလဲတင်္ဂိုင်းနာတင်ရမှာဖျားပေါ့ကောင်းပြီတင်္ဂိုင်းနာဘယ်လိုတင်ရမှာလဲဆိုတော့တင်္ဂိုင်းနာတင်ပါလေရောဗျာတင်္ဂိုင်းနာတင်တဲ့အခါကျတော့သူ့ရဲ့အဲ့ဒီခိုင်းကဆောင်ထားတဲ့သဘောဓမ္မဖြစ်တဲ့အဘိဓမ္မပေါ့ဗျာအဲ့ဒီအဘိဓမ္မကိုတခါတည်းဒါတင်္ဂိုင်းနာထဲမှာထည့်တင်လိုက်တော့နော်တကယ်တော့အဘိဓမ္မဆိုတာကဘုရားဟောတရားမဟုတ်ဘူးအဲဘုရားဟောတရားမဟုတ်ပဲနဲ့ဘုရားဟောတရားတွေကိုသာလည်းတင်္ဂိုင်းနာဆိုတာတင်ကြရမယ်ဘူးဗျာအခုတော့ဒီဟာပါထည့်တရားပဲဆိုပြီးတော့ဓမ္မပြန်အဘိဓမ္မဆိုတာကြီးပါထည့်တင်လိုက်တယ်ဗျာသာသနာတော်လို့ရတရားဖြစ်သွားရောအဘိဓမ္မာဆိုတော့ဘာဒီလုံးကျွတ်စီယူအစီဝေးရနေပြီးတော့အတည်ပြုလိုက်တဲ့သဘောတရားလို့ပေါ့ဗျာအရင်ကဘာသဘောတရားရှိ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 ဒီအစီဝေးရအတည်ပြုသွားတယ်ဒီပါတီရဲ့သဘောတရားဒါပဲပေါ့နော်အဲတန်ခါရဲ့သဘောတရားလည်းအဘိဓမ္မာလည်းတန်ခါသဘောတရားဖြစ်သွားရောအဲတန်ခါသဘောတရားဖြစ်သွားတာဒါမြတ်တရားမဟုတ်ဘူးဗျာနော်ဟောအဲ့လိုမျိုးလို့ဖြစ်သွားတာဗျာနော်အဲ့တော့အဲ့ဒီသဘောတရားကလွှမ်းမိုးသွားလိုက်တာကလေခါရဲဘလောက်ရှိတယ်လဲလို့ဆိုတော့တုတ္တတရားတွေအကုန်လုံးကိုပျောက်ကုန်တယ်ဖြစ်ရောက်တာဗျာတရားတွေပေါ့ဗျာအဲ့ဒါကြောင့်ကျုပ်ရဲ့ခုတွေ့ရတာပေါ့နော်ဟိုစပြီးဘယ်ကနေပြောလာခဲ့တာတော့မသိဘူးကျုပ်ပြောတဲ့နေရာဒီလိုဆိုင်လာတယ်ဗျာနော်အဲ့တခါတဲ့ဘလောက်တည်လဲလို့ဆိုရင်တော့တိရိဓမ္မဒုက္ခလက်ထက်တော့ဆိုရင်သာသနာလည်းအိန္ဒိယမှာပဲရှိတာသူ့လက်ထက်ရောက်တဲ့အခါကျမှသူကနေပြီးတော့ဟုတ်ပြီအကုန်လုံးသူ့လက်အောက်ရောက်ပြီဆိုတော့သူကနိုင်ငံရေးမျက်စိနဲ့တခါသဘောကျပြီးတော့ဒီပါလာကိုကိုးပဲလိုက်တာလေအဲ့ဒါသူကနေပြီးသာသနာဖြတ်မယ်ဆိုပြီးဒီကိုလည်းရောက်အောင်ဖြတ်တယ်သူတို့ဗမာပြည်တို့အိမ်ဟိုထဲမှာထိုင်လို့လည်းပဲရောက်အောင်ဖြတ်တဲ့သဘောရှိတယ်ဗျာနော်သူဝနာဘုံကြီးဆိုတာထိုင်ရလဲသူတို့ဒီမှာမှရှိတာနဲ့ဤတို့ကလည်းတထိုးကသူဝနာဘုံကြီးပဲနဲ့သူတို့စီကလည်းပြောတတ်တာဗျာနော်အဲသာသနာပြုလွတ်လိုက်တဲ့ဘုံကြီးနှစ်ပါးရဲ့နေသွားတဲ့နေရာတွေတောင်ရှိရတယ်ဟောတထုံနာစီပါလဲတောင်းဒီပေါ်ပါအဲ့ဒါပြကြရတယ်ရှိတယ်ဗျာနော်အဲ့တော့ထိုင်ကရေရောက်တာလားကျွတ်တူတရားရေရောက်တာလားတော့မပြောတာဘူးတကယ်တော့သူ့အနာဘုံကြီးဆိုတာကဒီဘယ်လိုလဲမွန်ပြည်နယ်မွန်ရဲ့တထုံလောက်ကလေးတွေမဟုတ်ပဲနဲ့တကယ်ထိုင်မှာလည်းရှိတယ်ဟိုဘက်ကမလေးတို့ပါတော့လည်းရှိတယ်လေဗျာအဲ့လိုဆိုတဲ့အခါကျတော့ဟောဒီအချစ်တော်အချာကြီးကသူ့အနာဘုံကြီးရပဲဟောဒီလိုတည်လာတာပေါ့နော်အဲ့ဒီလဲသာသနာပြုတွေလွတ်တယ်နောက်တစ်ခါဟိုဒီစီလဲလွတ်တာပေါ့နော်ပါကစ္စတန်တို့ပဲတို့လဲလွတ်တာပေါ့နော်အဲ့ဒီလိုနဲ့ဒီဂရိစီတီတော်မှာလွတ်တာပါတယ်လို့ပြောတယ်ကကိုးဌာနကိုးတိုင်းကိုးဌာနလွတ်တယ်လို့ပြောတယ်ဟိုဒီအာဖဂန်နစ္စတန်တို့ဆိုတာလည်းပဲစတာတွေမှာပါတယ်နဲ့တူတယ်ဗျာနော်အဲ့တော့ဆိုလိုတာကတော့အဲ့ဒီလိုမျိုးနဲ့မှာသာသနာပေးပြသွားတာဆိုတဲ့ခါကျတော့ဒီဒီတစ်ခါတော့ကနောက်ကြမှာအဲ့ဒီနိုင်ငံတွေသာသနာထွန်းကားလာတာဆိုတဲ့အခါကျတော့တိရိဓမ္မဒုက္ခရဲ့တင်္ဂါယနာတင်နာအောင်မှမီးပြီးတော့အကုန်လုံးတန်ခါကဘိဓမ္မကိုလက်ခံသွားပြီးတော့တိဘိဓမ္မကလွယ်လင်းလွယ်ဟုတ်တော့လားနော်သဘောတရားအနေနဲ့ကြတော့လည်းခက်လက်ခက်ပေါ့ဗျာနော်အဲ့လိုလွယ်ထလာကတော့စာအနေနဲ့ကတော့စကားအနေနဲ့ကတော့အောက်လို့လွယ်လင်းလွယ်တယ်ဗျာအဲ့လိုဆိုတဲ့အခါကျတော့ဘိဓမ္မကိုတားဆောင်ရတော့ကျုပ်တို့ဒီဗမာပြည်ဆိုလို့ရှိရင်တစ်ပြည်လုံးအဘိဓမ္မာလွန်မိုးနေတာဗျာအဲ့ဒီအဘိဓမ္မာလွန်မိုးတဲ့အခါကျတော့အဘိဓမ္မာကဘာတွေလို့ဆိုလဲသဘာဝတရားတွေဟောရုပ်ဓာတ်တွေအတ္တတွေပေါ့ဗျာအဲ့ဒီသဘာဝတရားတွေဆိုတဲ့ကျဒီသဘာဝတရားတွေကိုပဲတရားလုပ်တော့တာဗျာတကယ်တော့ကျွတ်တို့ဗုဒ္ဓဘုရားဟောခဲ့တာကသဘာဝတရားကတရားမဟုတ်ဘူးမတရားတာတွေကိုဖြောက်တင်းပေးလိုက်တာကမှတရားမတရားတာတွေဆိုတာလူတယောက်နဲ့တယောက်ဆက်ဆံမှမတရားလည်းပေါ်တာဗျာဟုတ်နော်အဲလူတယောက်နဲ့တယောက်ဆက်ဆံလို့မတရားတာဆိုလို့ရှိရင်ကတော့တရားအောင်ပြဖြောက်ပေးရပေါ့နော်အခုဖြစ်မှာတရားယုံသူလည်းရှိတယ်မဟုတ်လားနိုင်ငံတိုင်းအဲ့တရားယုံဆိုတာလူတယောက်နဲ့တယောက်အဲခိုးတယ်လို့တတ်တယ်လို့ဆိုတာတွေကိုသူတို့ဘောမှာတင်ပြီးကြလားဆုံးဖြတ်ပေးပါဆိုပါတရားအောင်ဆုံးဖြတ်တာအဲ့ဒါတရားယုံပဲလေဗျာကတော့
အဲ့လိုပဲပြုလို့ဘုရားရဲ့တရားလည်းပဲမတရားတဲ့ဟာတွေကိုဖြောက်နေတာတရားပဲဗျာနော်တကယ်သဘာဝတရားကိုတရားပြောတာမဟုတ်ဘူးသဘာဝတရားဆိုတာကတော့လူကိုယ်ထဲမှာတော့ပထဝီဓာတ်တွေရှိတယ်အာဘောတေဇောဝါယောအသရှိတဲ့ဓာတ်တွေပဲရှိတာပေါ့နော်ဒါတရားသဘာဝတွေလူကလုတ်ထားတာမဟုတ်ဘူးလူတယောက်ကတယောက်ကိုတစ်ခါဆဲပဲအဲခိုးပဲဆိုးပဲတပဲဖြတ်ပဲဟုတ်တော့အဲ့ဒါတွေဆိုရင်ကတော့မတရားတာတွေပဲပေါ့ဒါလူကလုတ်တဲ့ဟာတွေအဲ့ဒီမတရားတာတွေဆိုတာကနှုတ်ရဲ့ဖောက်ပြန်နာတွေတို့လက်ရဲ့ဖောက်ပြန်နာတွေတို့ညံ့ကိုယ်လက်မှာအနေထားရဲ့ဖောက်ပြန်နာတွေတို့အဲ့ဒါတွေကတော့မတရားတွေပြောတာနော်အဲ့ဒီမတရားကိုပြောတာကိုအဲ့ဒီကျုပ်တို့ဘုရားပရိနိဗ္ဗာန်ဆံပြီးရဲ့နောက်ပိုင်းကြတဲ့အခါကျတော့တစ်တရာလောက်ကြတော့သာသနာကဝီနီးကွဲသွားတယ်ဆိုတာဝီနီးကွဲသွားတယ်ဆိုတာသိသာသနာပြုအားကောင်းတဲ့ပုဂ္ဂိုလ်တွေကတခါတည်းသူတို့သာသနာပြုအားတော်တော်ကောင်းလူတွေကိုရောက်အောင်ပြုနိုင်လာတဲ့အခါကျတော့သူတို့လည်းပဲလူတွေကလည်းတော်တော်ကိုအသုံးချပါများလာတဲ့အခါကျတော့မြူရဲရွာတဲ့ကိုခွေးကြောင်းနေအဆောက်ခိုင်းတော့လေမြူရဲရွာတဲ့ဆောက်မှာပေါ့တို့ဒါပြောမစွင်တော့တရားရုံးဆိုတာလည်းပဲလူတွေနားပဲရှိရမှာမဟုတ်လားလူမှုတရားရုံးဟာလေအခုလည်းပဲတကယ်တော့ဘုန်းကြီးတွေရဲ့ပြုပဇာထဲမှာရှိနေတဲ့အမှန်တရားကလူမှုတရားရုံးပဲじゃနော်အဲလူမှုတရားရုံးဆိုတာတာမန်အုပ်ချုပ်တဲ့သူရဲ့တရားရုံးတော့မကဘူးပေါ့နော်အဲလို့ဆိုတော့အုပ်ချုပ်တဲ့လူတွေရဲ့တရားရုံးတောင်မှလူတွေလည်းရှိတယ်လို့သူလည်းလူတွေရှိမှာဖြစ်မှာလူတွေအတွက်ဒါသုံးဖြတ်ပေးရမယ့်ဟာတွေဖြစ်တဲ့အတွက်ဆိုပြီးတော့သူတို့ကညွန်ပြတော့လူတွေကလည်းပဲတောင်းနေကံတွေကိုရွာတဲ့ညိုတဲ့ကိုဆောက်ကြတော့တာပေါ့နော်ဆောက်တဲ့အခါကျတော့ဘုရားလက်ထက်ကတော့ဘုရားကလည်းတော်တဲ့ရည်နေတာဘုရားတပည့်တွေကလည်းရည်ကိုရတော့တော်တဲ့ရည်ပဲနေတာလူပြင်ပဲရည်နေတာပေါ့ဗျာနေတဲ့အခါကျတော့အားလုံးကလည်းပဲတော်တဲ့နေရာတည်ပြီးတော့အခုကျတော့ရွာတဲ့နေတဲ့ဘုရားကြီးဖြစ်လာညိုတဲ့နေတဲ့ဘုရားကြီးဖြစ်လာဖြစ်လာတော့ရွာတဲ့မြို့တဲ့နေတဲ့ဘုန်းကြီးရဲ့စီကံကလနာကတော်တဲ့နေတဲ့ဘုန်းကြီးရဲ့စီကံကလနာအဲ့တော့လည်းပဲနေလို့ရပါမယ်ပေါ့နော်အဲ့နေလို့မရတော့အဲ့လိုပဲတော်တဲ့နေတဲ့ဘုန်းကြီးတစ်ပါးကတည်းကမြို့ပြမှာနေနေတဲ့ဘုန်းကြီးတစ်ပါးအကြောင်းကိုကြားလေတဲ့အခါမှာတော့သူတို့စီကံနဲ့တမျိုးစီဖြစ်နေတော့အာသူတို့တော့မဖြစ်ဘူးလေပြောင်းခဲ့တဲ့ဝီနီးကိုမပြင်နဲ့ပေါ့သူကခိုင်းတာပေါ့နော်အေးအဲ့လိုတော့မပြောနဲ့ပေါ့ကိုရောလာပြီးတော့ကပ်ပြရပြည့်လုတ်တယ်ဆိုလာသူ့ကိုတောင်းမှခိုင်းတော့သူကတပါးတဲ့ကိုကအများပြားဆိုတဲ့ကကြတောင်းမှတော့တာဗျသူတောင်းမှသွားတောင်းမှသွားသူလည်းမကြည်နာဘူးတော်ရရောက်တဲ့ကကြသူခုံကြီးအဖော်တွေကိုစီးရုပ်ပြီးကြလားသူတင်ခိုင်းရင်တင်တော့တာဗျသူတင်ခိုင်းရင်တင်ဒုတိယတင်ခိုင်းရင်တာပေါ့ဒုတိယတင်ခိုင်းရင်တင်တယ်ဆိုတာကဝီနီးတင်ခိုင်းတယ်အဲဝီနီးတင်ခိုင်းရင်တင်တဲ့အခါကျတော့အာတင်ခိုင်းရင်တင်တယ်ဆိုတာတန်ခါအားလုံးရဲ့စီဝီရောသူက600လောက်တယ်ခါရဲဝီနီးမပြရဘူးဆိုတဲ့စီကလုံးလိုက်တာပေါ့ဗျာတန်းနဲ့6000လောက်ကခွန်ကြီးတွေကဝီနီးပြေးနေကြတယ်အဲ့တော့အာလူစင်တို့ကလည်းဝီနီးပြရတယ်ပြင်ထိုင်တယ်လို့ဆိုတဲ့အကြောင်းမတင်နိုင်တာတင်မယ်ဆိုတော့အပြိုင်တင်နိုင်တာဒုတိယတင်နိုင်တာတင်တော့တာပေါ့ဗျာဟောတင်တဲ့အခါကျအဲ့ဒါကမဟာယာဉ်တွေဖြစ်လာဟုတ်လားကိုကတော့ထေရဝါဒတွေပဲဖြစ်နေတော့တာပေါ့ဗျာနော်အဲ့ဒီတော့ဝါဒကနည်းနည်းလေးနဲ့နေရတာဟုတ်ဗျာနော်သူတို့တင်းရင်းနဲ့စီကံကလနာရှိတဲ့တွေပေါ့ဗျာနော်တကယ်တော့အဲ့ဒီတင်းရင်းနဲ့စီကံကလနာကဝီနီးပဲတရားမဟုတ်ဘူးနော်ဝီနီးဆိုတာလူတွေကျင့်မှုမလို့ဘာလို့လဲဆိုတရားကလာလူတွေကျင့်အောင်မဟုတ်လားတရားဟောတာကဘုန်းကြီးကအဲ့ဒီလူတွေကိုချမ်းသာကြဖို့တိုးတက်ကြဖို့ဟုတ်လားလူလောကကိုစောင့်ရှောက်တဲ့အနေနဲ့တရားဟောတာဗျာနော်အဲ့ဒီတရားဟောတဲ့ဘုန်းကြီးတွေညီညွတ်ဖို့အတွက်ဝီနီးဆိုတာပြင်ညာခဲ့တာဗျာဟုတ်လားအဲစုစုစီစီလေးနဲ့တယောက်နဲ့တယောက်ညီညွတ်ဖို့ဖြစ်ပြီးပါပို့ပြီးတော့တရားတိုးတက်အောင်ပေါ့ဗျာတော့အဲအဲ့လိုမျိုးလို့ဆိုတာဝီနီးကတရားမဟုတ်ဘူးတရားဟောတဲ့သူအစုအမဲ့ရဲ့အချိန်ကလနာပေးပဲပေါ့ဗျာနော်အဲအဲ့လိုဆိုတော့အဲ့ဒါကွဲကြရတာနေပြီးတော့သူကလည်းပဲဘာမှမတိုးတက်တဲ့အခါကျတော့စိတ်တရားကျင့်သွားတာပေါ့နော်စိတ်တရားကျင့်တော့ဘယ်ရောက်သွားလဲဆိုတော့သဘာဝရောက်အဲ့ရုပ်ဓာတ်တွေနန္ဒတ်တွေတခါတဲ့ညစ်စိတ်ဆိုတာလေးကဘယ်လိုဖြစ်လာလားကြားစိတ်ဆိုတာလေးကဘယ်လိုဖြစ်လာတာနဲ့ပေါ့ဗျာညစ်စိတ်ဆိုတာအချင်းမရှိဘဲနဲ့မြင်လို့မရဘူးမျက်စိမရှိဘဲနဲ့မြင်လို့မရဘူးအလင်းမရှိဘဲနဲ့မြင်လို့မရဘူးဒီလိုပေါ့ဗျာနော်အဲ့တော့အဲ့ဒီအချက်၃ချက်၄ချက်တွေစုလိုက်တဲ့အခါမှာမှညစ်စိတ်ဆိုတာလေးကဖြစ်တာဖြစ်တယ်ဟောညစ်စိတ်ဆိုတာအတုပတုရှိတာမဟုတ်ဘူးအဲ့ဒီသဘာဝကလေးကိုဘယ်သဘာဝတွေကနေပြီးတော့ကျေနပ်ပြုလိုက်ဖြစ်တာနဲ့ဆိုတော့
ဒီဝိစီယောအာရဏဗိစီယောနဲ့ဆိုရင်လုံတော့လားဗျာနော်အဲ့ဒါတွေကတကယ်တော့သဘာဝတွေရဲ့အကြောင်းတွေရှာသဘာဝရဲ့အကြောင်းရှာမှာမဟုတ်ဘူးမြတ်စွာဘုရားရှာပေးခဲ့တာတော့အဝိဇ္ဇာပစ္စယဒိက္ခရာဒိက္ခရာပစ္စယဝိညာဏနဲ့တို့ရှာတာမဟုတ်လားသူဖောက်ပြန်တဲ့ဟာတွေမတရားတွေကိုပဲဒီမတရားကဘာကြောင့်ဖြစ်တာလဲအဲ့ဖြစ်တဲ့မတရားဟောနောက်ထပ်မတရားကဘာလို့ဖြစ်တာလို့အဲ့ဒီနောက်ထပ်မတရားဟောဘာလို့ဖြစ်တာလို့နဲ့ဆိုတာကိုဘုရားကရှာတာပေါ့နော်အဲ့တော့မတရားတစ်ခုကမတရားတစ်ခုကိုကျေစုပြုတဲ့ဟာတွေအဲ့ဒါတွေကိုဒါမြတ်စွာဘုရားဖော်ထုတ်တာအခုတို့ကတော့အဲ့ဒါမဟုတ်တော့ပဲနဲ့ဣတုပိစီယောအာရမဏပိစီယောနဲ့24ပိစီကိုထွင်တော့တာနော်ထွင်တော့ထွင်တဲ့အခါကျတော့ဘာတွေနှလုံးသွင်းတော့သဘောဝတရားတွေအဲတခါလဲဘာကြောင့်ဖြစ်တာဘာကြောင့်ဖြစ်တာဆိုတာထွင်တော့တာပေါ့နော်တကယ်တော့အဲ့ဒါမျိုးကိုမြတ်စွာဘုရားဘယ်မှမဟောခဲ့ချက်မရှိဘူးအဲ့ဟောခဲ့ချက်မရှိဘဲနဲ့တို့ကဘယ်လိုပြောလို့ထွင်တော့အေးဘုရားတရားဆိုလို့ရှိရင်အဲဟောတဲ့နေရာလည်းရှိရတယ်ဟောခါတဲ့အကြောင်းပြုပြီးဟောတဲ့ပုဂ္ဂိုလ်လည်းရှိရတယ်ဟုတ်တော့ထွင်တော့မင်းတို့အဘိဓမ္မာကြီးကဟောတဲ့နေရာလည်းမရှိဘူးဟောရခြင်းအကြောင်းဖြစ်တဲ့အကြောင်းပြအကြောင်းပြုပုဂ္ဂိုလ်လည်းမရှိဘူးအဲ့လိုဟောလို့ဘယ်ဖြစ်မှာတော့ဒါမင်းတို့ကဘုရားတရားမဟုတ်ဘူးနဲ့ညင်းညမှာပေါ့ဗျာအဲညင်းတဲ့အခါကျသူတို့ကဘာလုပ်လို့ဆိုတော့နတ်ပြည်တက်ဟောတာပြောရောဗျာနော်ကဲနတ်ပြည်တက်ဟောတယ်ဆိုတော့တရားဟောတဲ့နေရာတော့နတ်ပြည်တရားဟောခြင်းပုဂ္ဂိုလ်ကတော့တရားလာတဲ့သူ့အမေကလည်းနေပြီးတဲ့အခါကျတော့တဏှုတ်တိတာနတ်သားဖြစ်နေတယ်တဲ့အဲ့နတ်သားကိုအကြောင်းပြုပြီးတော့ဒီပြီးတော့တရားဟောတာနဲ့လုတ်ပြောဗျာနော်အဲ့လုတ်တဲ့အခါကျတော့ပြုတို့ဗျာကတတ္တဝသေပြီးနောက်ဖြစ်တယ်ဆိုတာလည်းမယူရဘူးမဖြစ်ဘူးဆိုတာလည်းမယူရဘူးတဲ့ဆိုတော့မယူဘူးလို့ဆိုတော့သူပြောသွားတာမဟုတ်လားဘယ်နဲ့တဏှုတ်တိတာဆိုတော့သူ့အမေကသွားပြီးနတ်သားဖြစ်နေရတာလေဗျာနော်ဟောဒါကူကလည်းတရားစကားကိုလွှဲနေပြီလို့ပြောကြသူပေါ့နော်တခါโอ้မြင့်မို့တောင်တော့တက်ဟောတယ်လို့ဆိုတာလေချီးကားတော့မြင့်မို့တောင်လည်းပဲနားမလည်းမသိဘူးလေဘယ်လောက်မြင့်သလဲလို့ဆိုရင်တော့ယူဇနာပေါင်း 8,400 မြင့်တယ်ဗျာတေယူဇနာဆိုရင်12မိုင်13မိုင်မြင့်တာလေရှိတာเนาะဘယ်လို12မိုင်13မိုင်ပေါင်း 8,400 မြင့်တယ်တောင်ကြီးကလေဒီကဘာဘယ်လောက်တည်နေမှာတော့เนาะကဘာလုံးကြီးကိုခုခေတ်ကတည်လာပြီခုခေတ်တည်လာတဲ့အခါကျတော့ဒီတောင်ကြီးကတော့ကဘာဘောတော့ရှိလို့မရဘူးလို့ဟောဖြစ်လာပြီပေါ့เนาะကြည့်လာတဲ့ခါကျဘယ်နဲ့မြင့်မွတ်တော်ပေါ်မှာနတ်ပြည်ရှိတာပေါ့အဲ့လိုဆိုတော့မြင့်မွတ်တော်ဆိုတာကကမ္ဘာပေါ်မှာအမြင့်ဆုံးတောင်ဖြစ်ရေဝရက်ကြီးရဲ့ဧဝရက်ကလည်း၄-၅မိုင်ရှိတာ၄-၅မိုင်တဲ့ပို၁၀မိုင်တောင်မြင့်တဲ့တောင်သားကိုရှိဘူးဧဝရက်ဟာအမြင့်ဆုံးညာနော်အဲ့တော့မြင့်မွတ်တော်ကမရှိပဲနဲ့ဆိုတော့မြင့်မွတ်တော်ကမ္ဘာမှာတော့သုဒ္ဓမရဲ့နတ်ပြည်ဒီမြင့်မွတ်တော်ထိပ်ပေါ်မှာကျတော့ဒါဝိရဇ္ဇနတ်ပြည်ဒီဆိုတာကဲပဲလုပ်တယ်ဟောဒါလည်းပဲဒီဘက်ကြီးကလူတွေကနေပြီးတော့အလွယ်တကူလေးဖယ်လို့ရှားလို့ရတယ်ဟုတ်လားပြန်ပါဗျာတို့တို့လည်းသလင်းခိုင်းချစ်နှစ်လောက်ကတည်းကမြင်းမို့တော်စားတော့ရှားလို့ရအောင်ရလို့ငါကကဘာလုံးတိသွားကြတယ်ကမြို့တော်တော့မရှိတော့ဘူးမြို့တော်မရှိတော့ရင်ကဲနတ်ပြည်တော်ငါဘယ်လိုလုပ်လက်ခံမလို့ဟောဖြစ်လာရောဗျာနော်အဲနတ်ပြည်ဘယ်လိုလုပ်လက်ခံမလဲလို့ဆိုရင်တော့ဘယ်လိုဆိုရင်နတ်ပြည်မှာလက်ခံမှုဆိုရင်အဲ့နတ်ပြည်မှာတက်ဟောတဲ့အပြီးတမားလည်းပဲတို့ပဲလို့လုပ်ပြီးလေးထားမှာတော့ဆိုတော့ဖြစ်တာပေါ့နော်ကဲအဲ့လိုတို့ခင်မိလာတဲ့မဲ့တို့ခင်မိဆိုတာသုံးညာတန်းတော်မတက်ဘူးအောင်အတန်းကြောင့်ဆိုလို့ပေါ့နော်အဲ့ဒါတွေကနေပြီးမန္တလေးရောက်တဲ့အခါကျတော့ပြပွဲတွေပြကြတယ်တက်ကတူကြောင်းနေရနေပြီဟာလားအိပ်ပါပြကားနေပါတွေကိုဟိုတဲလေးတွေနဲ့ပါဟိုကတ်တဲလေးတွေထိုးပြီးဟာလားပြကြတာပါဗျာနော်အဲ့ဒါကိုတို့ကကြည့်တဲ့အခါပါကဘာလုံးကြီးပြတယ်တက်ကတူကြောင်းသားတွေကခိုးကြီးတယ်လည်းညည်းနေတယ်တို့တော့ကိုရေးရှိသေးတယ်ကိုရေးရှိသေးဟာငါလည်းကဘာလုံးကြီးညင်းနေတာဘောကဘာအပြားကြီးပါဘယ်ကလုံးကြီးဟောပါတော့ဘောညာတော့အဲ့ပဲငါကအလုံးပါမသိပဲတဲ့အလုံးချင်းလို့တော့ကြိုက်ဘူးတကယ်လို့မင်းကအပြားကြီးလို့ထင်တယ်ဆိုရင်အပြားကြီးလို့ထင်တာတဲ့မကပဲတဲ့အလုံးဆိုတဲ့ဟာလည်းပဲသူတို့သိတာဘယ်လိုသိတာပါလို့ငါသိလို့ဆိုတယ်ဒါမှအဲ့ဒီကဘာလုံးကြီးမဟုတ်ဘူးလို့ပြောဟာငါညင်းဖို့ကောင်းတယ်ဘောကဲကဘာလုံးတော့သိအောင်လေ့လာပါပဲဆိုတော့ကျောင်းရောက်တဲ့အခါကျတော့စာအုပ်တွေပဲရှာပြီးကဘာလုံးတဲ့ဆက်လေးလို့ရေးကြရတယ်အခုရှာဖတ်တော့တာပေါ့ဗျာ။အင်း။အဲသူတို့ဟာတွေကယုတိပတ္တရာမဟုတ်ဘဲနဲ့တဖြည်းဖြည်းနဲ့ကိုလည်းကဘာကြီးလုံးသွားတာဗျာတော့။ဟောလုံးသွားတဲ့အခါကျတော့ကဘာပြားကြီးကကိုကြီးပျောက်သွားဗျာတော့။ကဘာပြားကြီးပျောက်သွားတဲ့အခါကျမျိုးဝတ်တော်နဲ့ဘာနဲ့ဆက်ကြပါလားဒီအရှိကျောင်းတော်ကျောင်းတော်ကျောင်းပျောက်ကျောင်းတဲ့
အဲ့ဒါကြီးကလည်းပဲလုံးလို့မရတော့ဘူးကြာနော်ဒီပင်လယ်ကြီးကလည်းပဲအမျိုးတော်အခြေမှရှိတဲ့ပင်လယ်ကြီးကိုကအဲဟိုတည်တာပေါ့ကြာနော်အဲ့ဒီတည်တာကြီးကဘယ်လောက်နဲ့တုံးလို့ရှင်လဲ84,000နဲ့တာပဲတဲ့ကြာမျိုးတော်ကြီးကဒီထဲမှာ84,000နဲ့တဲ့လေဘောမှာ84,000ပြည့်တယ်ပေါ့နော်ဟာအဲ့နဲ့တောင်ချီရပင်လယ်ရတဲ့ခါလေးရှင်းတော့လျော်တယ်ဒီကဒီဘက်နားတောင်ကတော့အဲ့လောက်တော့ပြင်းတာဘူးအဲ့ဒီကနေနေနေအဲ့တောင်နဲ့ကြားရရပြီပြင်လယ်ပြတော့တခါအဲ့ဒုတိယတောင်နဲ့ခုတတိယဒီဘက်နားကြားတဲ့တောင်နဲ့ကြားရမှာလည်းပဲစမ်းလည်းရှိပြန်တာပေါ့နော်အဲ့ဒီစားလည်းနဲ့တာလည်းပဲ84,000မနဲ့တော့ဘူးပဲလို့လည်းပဲ80,000လောက်လောက်ဘယ်နှောင်းကျော်ကျော်လောက်တော့နဲ့တော့တာပေါ့တော့ပြင်လယ်ရပြင်တကယ်ပြင်လယ်ဆိုတာတောင်မှလေးစားနိုင်နဲ့တာဟုတ်တော့အဲ့တော့ဘယ်လိုလုပ်ပြီးဒီတောင်ကြီးရပင်လဲစားစားညောင်းကဘယ်လောက်တက်လို့တော့ဖြစ်ပါတော့ဘောတော့တင်ပါအပြောမစတော့ဘာမှယုတ်တိမတဏ္ဍာတွေကိုဘောဆိုလက်တွေ့တိနေရတဲ့လူတွေလေးတဲ့တဲ့တော့သူတို့ရဲ့အတိအပမှန်နိုင်ရဘူးလေတင်ပါခင်ဗျာအဲ့လိုဆိုတဲ့အခါကျတော့ဒါတည်းရတော့ပုတ်ဘူးလို့ဆိုတာမျိုးလေဟောခုကတော့ကျုပ်တို့ငယ်ငယ်တုန်းကဆင်တော့ကျုပ်တို့နဲ့အချင်းချင်းဖုန်းကြီးတွေကိုကဘာကြီးလုံးတဲ့အကြောင်းမပြောဘူးကားရကြီးအားလိုလိုက်ပြီးတော့ကျုပ်တို့ခါရလိုက်ပြီးထိုးကြဆွေးကြတော့ခါလာတော့တိတ်တိတ်ကလေးနေရတာဟုတ်ကဲ့တော့လူတွေလည်းမပြောဖို့ဘူးပြကဘာလုံးဘူးနော်တော်တော်ကြီးကြီးကဘာလူတွေတောင်မှပဲကျောင်းဆရာတွေတောင်မှလည်းသူတို့ကကဘာလုံးကြီးတယ်ကသူစိတ်ထဲမှာကဘာမလုံးဘူးပြဟုတ်ကဲ့တော့အဲ့ဒါဖြစ်တာကိုတွေ့ရတယ်ပြတော့အဲ့တော့ဩလို့လူတွေလို့အတိအလည်းနည်းနည်းလေးပဲလို့အဲအဲ့လိုနဲ့အခုကြတဲ့အခါကျတော့လူတွေကသုံးလေးတန်းလောက်ကြတဲ့ကဘာလုံးနေပြီကနော်။တင်ပါ။ဘာလို့ကဘာပြိပတ်ကိုထွက်နိုင်နေလဲ။လေလောက်တော့လူရနေတက်တိုင်းနေဘူးဟုတ်လား။ဟုတ်ပါ။အဲအဲ့လိုဆိုတဲ့ခါကျတော့ဒါပဲဖြစ်သွားတာ။ဟုတ်။အဲ့ဒါကိုပါမိပြီးတော့ဒီပြီးတမားတော့ဟုတ်ကုန်ဟုတ်တော့ဘူး။ဒါသိတာပေါ့ဗျာ။ဟုတ်ပါပေါ့။အဲဒါကသဘောတရားလို့ကျွတ်တူသိတဲ့ခါကျတော့ပြီးတပါဟာဒီလိုမသုံးလို့မရဘူး။ဟာဓမ္မကတော့သုံးလို့ရတာလို့။ဓမ္မထဲမှာမင်္ဂလတုတ်တာပါတယ်မေတ္တာတုတ်တာပါတယ်။မင်္ဂလတုတ်တာနဲ့ဓမ္မတွေဟာကျင့်ကြရည်ကျင့်လို့ဘယ်တော့မှအကျိုးမရဘူးမေတ္တာတုတ်တာနဲ့ကတကယ်မေတ္တာပွားနိုင်တယ်ဆိုရင်ဘယ်လုံးမှအကျိုးမရဘူးတကယ်ကိုဒါလူချစ်လူခင်နေကြမှာပဲဟုတ်တော့အခုကျုပ်ကိုမေးတယ်ဘူကျော်ပြဆိုရဲဘူရှိဟောက်တယောက်ကပေါ့ဗျာဘူကြီးပြောတဲ့အတိုင်းဒီတော့ရွာပြောထားတာတဲ့ဒီတော့ရွာမင်းတို့ PDF တို့ပါလို့လုတ်ချင်တယ်ဆိုရင်ရွာတော့မလုတ်ကြနဲ့အဖေးရွာတွေသွားလုတ်ကြပါတော့ဘယ်တို့ရွာနာလေးပဲတို့ PDF ရှိတယ်လို့ထင်တော့မင်းတို့လည်းလာပြီးတော့အားပါပဲအားရင်မင်းတို့နာပါပေါ့ဒီရွာလုံးနာပါပေါ့အဲ့တော့ဒီရွာလုံးမနာအောင်တို့ထင်တော့မင်းတို့တတ်နေပြင်းမဲ့ရွာတွေကိုသွားလုပ်ကြတယ်တို့ပြောရတယ်တဲ့တို့ရွာလိုပါပေါ့ဗျာပြောတဲ့အခါကျတော့ပြင်းမဲ့သွားတော့လုပ်ကြတာပေါ့နော်ဒါတွေ PDF ဒီဝင်လာတယ်မလုပ်ကြဘူးပေါ့အဲ့တော့တို့ရွာလည်းငြိမ့်သက်နေငြိမ့်သက်နေရင်ကနေပြီးတော့အခုစစ်ကောက်ကြီးလည်းပဲအဲ့ဒီ PDF တွေကိုလိုက်ခံနေတာဟုတ်ဗျာအဲ့ဖတ်နေတဲ့ခါကျသူတို့ရွာသားနှစ်ယောက်ပါသွားတယ်တင်ပါအဲ့လိုတခြားမှာနေပြီး PDF လုတ်တဲ့ကလေးတွေဖြစ်မှာပေါ့ဗျာတင်ပါပါသွားတော့သူတို့ရွာဖက်လည်းပဲရောက်လာရကြရှိတယ်ပေါ့နော်စစ်ကောက်ကြီးကတခြားရွာတွေကလူတွေလည်းပဲမှုကြရှိတယ်ပေါ့အဲ့ဒါဘယ်နဲ့လုတ်အောင်လုပ်လို့ဆိုရတယ်ရွာလူတွေကြောက်ပြီးပြေးကြတယ်ကတင်ပါပြေးကြတယ်ခါကျသူကတော့မပြေးနဲ့ပေါ့အမပြေးနဲ့လို့ဆိုတဲ့အတိုင်းသူ့ဩဇာကိုရတဲ့ပြည်ကတော့မပြေးကြဘူး။အမပြေးတော့ဘယ်လိုလဲဆိုတော့မင်းတို့ကတကယ်တော့ကိုယ်လဲမှားထားတာမှမဟုတ်ပဲဆိုတော့မင်းတို့ကမကြောက်လဲမကြောက်နဲ့။မှန်တိုင်းပဲစကားပြောကြ။ဒီကောက်ကြီးကလာတယ်ဆိုလဲဒါကိုကိုယ့်ဘက်ကကိုယ်ယက်တီနေတဲ့အမှန်တိုင်းပြောကြပေါ့ဗျ။အဲ့တော့ဘုန်းကြီးအဲ့ဒါသူတို့လာရင်ဘယ်လိုလုပ်ပြောစီရမှာတုန်းနေကျုပ်ခုမေးတယ်ဗျဘနဲ့ကလေ။ကျုပ်ခုဘနဲ့ကမေးတဲ့ခါကျကျုပ်ကလည်းအာဗျာလို့အမှန်တိုင်းပြောပေါ်လို့ပဲပြောလိုက်နိုင်တယ်ပေါ့ဗျာတူကအဲ့ဒါကိုတက်ချက်စဉ်းစားကြည့်လိုက်တဲ့အခါကျတော့ဟောလို့တကယ်လို့လာပြီဆိုရင်ရွာထဲရှိတဲ့လူတွေကိုသူတွေ့ပါမို့လားတွေ့ပါပါတွေ့ပြီဆိုရင်သူတို့လည်းဖားပဲရှိမယ်အလည်းပဲလုံးဝမှာပေါ့နော်ဟုတ်ပါဘူးအဲ့လိုဆိုရင်တော့ပြောလို့တော့ဘယ်လိုပြောရပါတော့လို့ဆိုရင်တော့အဲဆရာတို့ကျွန်တော်တို့ဇာတ်နည်းနဲ့ပြောပေးပါပေါ့နော်ဆရာတို့ကစစ်သားကျွန်တော်တို့ကပြီးသူဟုတ်တော့ဗျာနော်အဲ့လိုဆိုတော့ဆရာတို့တင်တာကဘာလို့ရပါလို့ဆိုတော့ကျွန်တော်တို့ပြည်သူကိုဆောင်ရှောက်ပါက
ကျွန်တော်တို့ပြည်သူကဘာလို့ပါလို့ဆရာတို့စစ်သားကိုအားပေးရမှာဟုတ်တယ်မလားနော်ကိုဆောက်ရောက်ပြီးတဲ့သူကိုအားပေးရတာမဟုတ်လို့အေးအဲ့ဒီအတွက်ကျွန်တော်တို့လည်းအခွင့်အရေးပေးထားတာပေါ့ဟုတ်တယ်မလားနော်အဲ့လိုဖြစ်တဲ့အတွက်လည်းအခွင့်ပါတာတွေနဲ့ဆရာတို့ကိုဒါတိုက်ပြရနေပြီးတော့နားထားတာဟုတ်လို့လားအဲ့ဆရာတို့ကကျွန်တော်တို့ဆောက်ရောက်တဲ့သူတွေပဲပေါ့နော်ဒါပေမဲ့ဆရာတို့ကလည်းဆောက်ရောက်တာကကျွန်တော်တို့လုံးကြောင်မဆောက်ရောက်နိုင်ဘူးလို့ဟုတ်တယ်မလားတယ်ပါဆရာတို့ကိုတော်လန်းနေတဲ့သူတွေကိုကျားတို့နဲ့အောင်မတိုက်ဘူးလို့ဟုတ်ရှင်းမပြနိုင်ဘူးပေါ့ရှင်းမပြနိုင်တော့အဲ့ဒီလူတွေကလည်းပဲကျွန်တော်တို့သူတို့ကလည်းပဲပြည်သူအနေသွားတဲ့လူတွေဆိုတော့ပြည်သူကြီးလာပြီးတာလားပတ်စံလူတွေလည်းပတ်စံတောင်းပါပဲလူစားကြလူတွေလည်းစားကြတောင်းပါပဲလူသူတို့ကလည်းပဲအာဏာရှိတဲ့လူဖြစ်နေတာလို့သူတို့တောင်းရင်ကျွန်တော်တို့ဘယ်လိုလုပ်မလို့ပေါ့အပေးပဲနေရပါလားပေါ့နော်အပေးရဲ့မင်းတို့မင်းကတော့သူကဒီလာမဲ့ဘာညာလဲဆိုကျွန်တော်တို့လည်းခတ်တတ်သွားဘယ်လိုလုပ်မလဲပေါ့အဲ့လိုဆိုတော့ကျွန်တော်တို့သူတို့ကနေပြီးတော့လာတောင်းရင်လည်းပြေးရပါတယ်ဟုတ်တယ်မလားနော်အဲဆရာတို့ခုလိုလာတာကိုလည်းပဲအာတောင်းနေတော့ပြေးရပါပါပဲပေါ့နော်ဆရာတို့ကတော့တောင်းစရာကိုဘယ်လိုတော့ခွန်မာတာနဲ့ခါရဆွေးရပေးပြီးသားဖြစ်နေတယ်ပေါ့နော်ကိုသူတွေကတော့သူတို့ကလည်းပဲသူတို့ကိုသားသူရတောင်းတဲ့လူကမရှိတာဆိုတော့သူတို့ကိုယ်တိုင်လာတောင်းကျွန်တော်တို့သူတို့ကိုပြေးရပါပဲပေါ့နော်အဲ့တော့သူတို့နဲ့ကျွန်တော်တို့မဆက်ဆံဘယ်လိုလုပ်မလို့သူတို့ကနိုင်နေတယ်လူကြီးပေါ့ဟုတ်တော့လားသူတို့ကကျွန်တော်တို့ပြည်သူကိုသူတို့ကနိုင်နေတာပဲလေအဲပြည်သူကိုနိုင်နေဆရာတို့ကလည်းပဲပြည်သူပါပြည်သူကိုအုပ်ချုပ်နေရတဲ့သူကတော့ပြည်သူမဟုတ်တဲ့သူကိုနိုင်နေတာဆိုတော့ကျွန်တော်တို့လည်းဆရာတို့ကနိုင်နေတာပဲဆိုတော့ကျွန်တော်တို့ဆရာတို့လည်းကြောက်ရတာပဲပြည်ရဲ့လည်းကြောက်ရတာပဲလို့ဆိုတဲ့ကြာသာမန်ပြည်သူဆိုတာကတော့အာဏာရှိတဲ့သူအာဏာယူထားတဲ့သူကိုမကြောက်လို့မရဘူးဗျာဘလို့နေရတာပဲလို့ဆိုမျိုးလို့သာမန်တန်တိုင်းပြောတာပဲလို့တော်ရမပေးဘူးလို့ပြောရလဲမဟုတ်ဘူးလို့ PDF ကိုအားမပေးဘူးလို့ပြောရလဲမဟုတ်ဘူးလို့ဟုတ်တော့လားနော်မှန်ပါဗျာကဲသူတို့ကတောင်းရလဲပေးရမှာပဲမဟုတ်လားမှန်ပါဗျာမပေးရင်လည်းမင်းဒလန်ကပါညာတဲ့ဆိုပါပြောသူတို့ကလည်းပဲရမှုမှာပဲမဟုတ်လားမှန်ပါဗျာအဲ့လို့ဆိုတော့ကျားတို့ကလည်းပဲ PDF ရဲ့လူဆိုပြီးကျွန်တော်တို့ရမှုလဲကျားတို့တက်လည်းတည်ရမှာပဲပေါ့နော်တကယ်လို့သူတို့ကနေပြီးမင်းဒလန်ပဲဆိုပြီးတော့သူတို့တက်ရင်လည်းကျွန်တော်တို့ကတည်ရမှာပဲပေါ့အဲ့တော့ကျားတို့လည်းတက်လို့လည်းတက်သွားပေါ့ဗျာပေါ့လားဟုတ်တော့လားနော်ကဲအဲ့လိုသာပြောလိုက်တော့ဘူးလို့လားဘောလို့ဒါအမှန်တရားပဲလို့ဟုတ်တော့နော်အဲ့တော့ကိုကဘာအဲမင်းတို့ရွာထွက်နေတဲ့ PDF တွေကိုမင်းတို့ဘာမှမပေးဘူးလားတဲ့လေသူတို့တောင်းပေးရတာပေါ့ဗျာလို့ဘယ်လိုပဲပြောလို့ဟုတ်တယ်မလားနော်သူတို့တောင်းမပေးဘဲနေလို့ရံလို့ရင်သူတို့ကလည်းကိုရံလို့မှာဘောလို့ကိုရံလို့ရင်ကိုလည်းဘာမှလက်နဲ့လည်းရှိတာပဲမဟုတ်ပဲလုတ်ကြိုက်စားတာလေးတော့ရှိတာဆိုသေးမှာပေါ့ဗျာပေါ့နော်ကဲဒါအမှန်တရားတိုင်ပြောလိုက်တာပဲဗျာလို့အဲ့လိုလေးပြောတယ်ဆိုရင်တော့အေးကျားတို့ရေကျားတို့တောက်လျှောက်မယ်လို့ဆိုတဲ့တိုင်ကျွန်တော်တို့လည်းတောက်လျှောက်သွားပါပေါ့အဲ့လိုလေးသာပြောလိုက်လို့ဟုတ်တယ်မလားနော်ကဲဒီလိုပြောရင်ပြီးတော့မှာပဲမဟုတ်လားပြီးတော့မှာသူတို့ပြောလို့ဆိုရင်တော့ရန်သူလို့မထင်ရင်အဲမနေ့ကလမ်းလျှောက်သွားတယ်ဗျကိုထုတ်နေတယ်ဗျာတော့အဲခွေးရလည်းပါလို့ကျွတ်လို့တော့လိုက်လာတာဗျလမ်းလည်းခွေးတွေလည်းရှိတာဗျလမ်းခွေးတွေရံမှုပဲဆိုသူကလည်းရံမှုတယ်ဗျလမ်းခွေးတွေရံမှုတော့ဆိုသူကလည်းရံမှုတော့ဗျအော်လို့ရမူပါရသူဖြစ်တာဟုတ်လို့ရမမူရသူဖြစ်ဥပဲလို့ဟုတ်တော့ပါတော့အဲ့တော့တီစစ်တတ်တရားနေပြီးတော့ရွာတွေဝင်ပြီးတော့ဖြတ်တယ်လို့မလုပ်တယ်လို့ဆိုတာရွာလည်းပဲသူတို့ကြောက်ပြီးနေတဲ့ခါကျတော့ဟုတ်ဒီပါတီလည်းပြောတာလာရစီထွက်ပြေးမိတဲ့လူကခံပေါ့ဗျာတော့ထွက်ပြေးတယ်ဆိုတော့သူတို့ရသူဖို့လို့ဆိုတော့အိပယ်တော့မဟုတ်လားသူတို့ခင်ဦးမျိုးကိုစသိမ့်တဲ့ချိန်ကသူတို့ရွာလူတွေပြေးကြတာပေါ့ရွာသေးဒီကဘာဒီကပေါ့ဗျာဥကြောဗျာအဲ့လိုလိုလိုလုံမနေသေးနဲ့တဲအိတ်တွေကအကုန်ဖြီးလိုက်ဝေကာနဲ့ပေါ့ဗျာကဲစစ်တပ်ကလာကြည့်လဲလာပါသေးလာတယ်ဆိုရင်လဲခါရပြေးမပြေးနဲ့အဲတရားမှမပြေးနဲ့အဲ့လိုတောင်းရှိရလူကနေရောလက်ခံပြီးတွေ့ဟုတ်တော့မှာနော်ကဲပါကြပါဗျာပါဘာကြီးသာရှိတော့အဲခင်ဗျားတို့ခင်ဦးမှာတော့ဟာခင်ဗျားတို့ရွာကနှစ်ယောက်ပါတဲ့အဲ့လူပေးလို့ပြောပါပေါ့လို့ဆိုတာအဲ့လူပေးလို့ဆိုရင်ခင်ဗျားအဲ့ဒီလူကိုအခုမပေးပြရချင်နဲ့ဩပေါ့အဘိလိုလို့ဆိုတော့အဲ့လူပေးကျွန်တော်လည်းတလားဆိုပြီးတလားဆိုတတ်ကြလိမ့်မယ်ပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ဒါကိုဆရာတို့လည်းပဲတာဝတ်အရာလုပ်တဲ့ဒါပြည်သူရဲ့ဒီစစ်တပ်ရဲ့အကြီးအကဲဆိုတဲ့ဟာကခိုင်းတာဆရာတို့ကလုပ်ရတာကျွန်တော်တို့လည်းပဲသူတို့ခိုင်းတာကိုလုပ်ရတာအဲ့လိုဆိုတဲ့အခါကျကျွန်တော်တို့ကလည်းတာမန်ပြည်သူဆရာတို့ကလည်းတာမန်စစ်သားအဲ့လိုဆိုတဲ့အခါကျကျွန်တော်တို့ဒါလည်းဘူးကြီးကိုကောင်းပါလေပေါ့နော်အဲ့လိုဆိုတော့ဒါနောင်ကြရင်တော့လင်းတင်တဲ့အခါကျကျွန်တော်လည်းဒါပြီးမှာပေါ့နဲ့လူလေးပြောထွက်လိုက်ပေါ့လို့
ဒါဆိုရင်သူတို့လည်းအေးသွားမှာပါအမှန်တရားကိုပြောရင်လို့အဲတကယ်ပဲလူကလည်းအေးချမ်းသွားကြတာပါပေါ့နော်အဲရခွေးကလည်းပေါ်ခွေးကကြီးတယ်ဆိုတော့လည်းကြီးတာပဲဗျာဟုတ်ပါတော့ပေါ်ခွေးကမကြီးတော့ဘူးဆိုရင်တော့လည်းမကြီးတော့ဘူးဗျာဒါပေါ်ဒီနေ့ဆိုရင်တော့ဘယ်ခွေးနဲ့မှမကြိုက်တော့ဘူးဗျာနော်ကြိုက်ဘလို့လို့ကိုမလို့တော့ဟိုခွေးတွေလည်းကြိုက်ဘလို့လို့လောက်တာဗျာကြိုက်ဘလို့လို့ဒီခွေးလည်းကြိုက်ဘလို့လို့လောက်တာပဲဗျာနော်ဟာသွားဟာသွားဟာတယ်ပြောရတာပေါ့ဗျာအဲမကြိုက်ကြတော့ဘူးဗျာအခုကြတော့နော်အဲ့လိုပေါ့တကယ်တော့ပြီးသူကမပြောတတ်ဘူးဗျာပြီးသူဒီမှာ6ရင်ကြောက်တာပဲတည်ရဗျာသူတို့ကအတိတရားအမှန်တရားမရှိတာဆိုတော့လည်းပဲမပြောနိုင်ဘူးဗျာနော်မှန်ပါဗျာတို့တို့ဒီတို့ရခင်မွန်ကဥသိမ့်ထိုက်ဆိုတဲ့ပုဂ္ဂိုလ်တို့ကတပုတ်ခိတာဇာလူကြီးကိုဗျာမှန်ပါသူရတော့ဒီဝါကြီးကလည်းကြီးလည်းကြီးတယ်လမ်းနာလည်းကြားတယ်အဲဒီဝါတော့အတန်းကျောင်းထောက်ပါပဲဆိုပြီးဟလာအတန်းကျောင်းလာထောက်တာပေါ့ဗျာမှန်ပါအတန်းကျောင်းလာထောက်တော့တို့လည်းခွေးပြရတာပေါ့သူကြီးမှန်ပါပြီးတော့အစိုးရလည်းဒီရွာနေနေနားမမဟုတ်တာဆိုတဲ့ခါကြတော့အစိုးရမရှိတော့သူ့လာဖမ်းသွားဗျာမှန်ပါဘုရားပေါ့ဗျာဘာဖမ်းပြီးတော့ဖမ်းလာတဲ့သူကအဲခင်ဗျတတ်ပါဗျာပေါ့ဗျာမှန်ပါတက်စီရင်ပြီးရင်တော့တတ်ခါလောက်တယ်ပေါ့တတ်ပစီဗျာတော့ပြောတယ်အဲလဲကြီးနဲ့သူ့တိုက်သွားတာနော်တိုက်သွားပြီးတော့ရုပ်ချုပ်ကဘယ်နားမှမသိပါဘူးဒီကွန်မြူနီရုပ်ချုပ်ပေါ့ဗျာဒါနဲ့ဟိုရောက်တဲ့ခါကျမေးတယ်တဲ့သူသာသမီးအဲ့ဒီရွာလူကြီးကဟုတ်တလားဟုတ်ပါတယ်ဦးသိထိုက်ကဟုတ်တလားဟုတ်ပါတယ်ခင်ဗျားအိမ်မှာကြောက်ထောက်တာကိုခင်ဗျားခွင့်ပြုတယ်ဆိုတာဟုတ်တလားဟုတ်ပါတယ်အဲ့လိုဆိုရင်တော့ခင်ဗျားတော့ရေးယူရတော့မှာပဲပေါ့အဲဆရာတို့ရေးယူပဲဆိုရင်ယူပေါ့ဗျာပေါ့ဦးသိထိုက်ကပြန်ပြောတာနော်တခုတော့ကျွန်တော်ဟိုခင်ဗျားတို့ကရေးမိဦးခဲ့တခါတခွန်းတော့ပြောခဲ့ပြရစီပေါ့ပြောပါဗျာဗာပြောမှာတော့ပြောအဲ့တော့ तू ကပြောတာအဲဆရာတို့ကတပုံတော့လို့ပြောဟုတ်ပါတယ်ဗျာလို့ပြောတယ်။ဒါတပုံးစုတာဟာတကယ်တော့တပုံးဖြစ်နေနေခြင်းလို့တပုံးလို့တာမဟုတ်ဘူးเนาะ။အုပ်ချုပ်တဲ့သူဖြစ်ခြင်းလို့ပေါ့လို့တပုံးလို့တာ။ခင်ဗျားတို့နိုင်ရင်ခင်ဗျားတို့အစိုးရဖြစ်မှာเนาะဟုတ်ကဲ့ပါလား။ဟုတ်ပါတယ်ဗျာလို့ပြောတာ။ခင်ဗျားတို့အစိုးရဖြစ်ရင်ခင်ဗျားတို့လည်းပဲပညာရေးလည်းပဲထူထောင်မှာမဟုတ်လား။ဟုတ်ပါတယ်ဗျာပေါ့။ပညာရေးထူထောင်ရင်ကျောင်းလည်းဆောက်မှာเนาะပေါ့။အဆောက်မှာပါဗျာပေါ့။အဲ့လိုဆိုရင်ခင်ဗျားတို့ကျောင်းဆောက်တဲ့ရွာကလူကြီးတော့ဖြစ်ပတ်တတ်ကြပါနဲ့တော့ပြောတာလေဗျာကဲအဲ့လိုလေးပြောလိုက်တဲ့စကားကိုသွားတော့ဗျာသွားတော့သွားတော့ခင်ဗျာမကြည့်တော့သူခါပြန်လှုပ်လိုက်တာလေဗျာဒီခါပဲဒါဟိုစကားပြောတတ်ရင်ပြောပါတော့အဲစကားပြောတတ်လို့ရှိရင်တကယ်ကိုအချက်ကျတဲ့စကားဘယ်လိုလှမ်းမှာတော့ကြာတော့အဲအဲ့လိုမျိုးလို့ဆိုတော့အေးယူမယ်ဆိုတဲ့ဟာတော့အေးယူလို့မရတော့ဘူးဗျာသူ့ကိုလေတော့ကဲလွတ်လာခဲ့တယ်ပေါ့ဗျာအာအရင်တော့ပါကျုပ်တို့ငငယ်တော့အလောက်ကပေါ့နော်အဲအဲ့လိုဖြစ်မျိုးလို့ပဲအခုလည်းကျုပ်တို့ပြောတတ်ပါဗျာဟုတ်ကဲ့ဦးသိတဲ့ကတော့သူကဓမ္မဂတိကဗျာဓမ္မဂတိကဆိုတော့တတ္တိလည်းရှိတာပေါ့နော်အဲတတ္တိရှိတော့သူပြောတတ်တာလေအတိရှိတော့တတ္တိရှိတယ်တတ္တိရှိတော့လည်းပဲမကြောက်ဘူးပေါ့ဗျာနော်မကြောက်တော့လည်းအမှန်တိုင်းကတော့ပြုံးဝတ်တာပေါ့နော်အဲကြောက်ရင်တော့အမှန်တကားမထွက်ဘူးဗျာဟိုလိုဖဲ့ပဲဒီလိုလိမ့်နေလေးတွေခတ်တာပေါ့နော်အဲလိုဖြစ်တာအဲ့တော့အဲ့လိုမျိုးလို့ကျတို့လည်းလောက်ကြပါလို့သာမျိုးလို့ပြောပြရတာပေါ့ဗျာနော်အဲ့တော့သူလိုတာတော့ပြုတို့လူတွေလည်းပဲအဲ့တိုင်းပဲဗျာတခါတည်းခြေရဝါဒကိုဝယ်လာခဲ့ရတာပြောဆိုတော့အတိကိုရှိပါဗျာတို့လူတွေတို့တိုင်းပြည်ကြီးဟာလို့အဲဘိုးလည်းမဆိုးပါဘူးလို့လေလည်းပဲမှန်ပါတယ်လို့လျောက်ချီရလည်းပဲမရတဲ့နေရာလို့ရှိပါဘူးလို့ဟုတ်တော့ဒီကြီးကလည်းပဲမညံ့ကြပါဘူးအဲ့မြေတွေရေတွေလေတွေနေတွေဒီတကြီးလေးခုလုံးဟာအောင်မြင်ပြီးနေပါရဲ့နဲ့တို့လူတွေဘွဲနေတယ်ဆိုတာလို့လူဤသွေးညံ့လို့ဟာလူဤသွေးတာကောင်းရင်လို့လူတွေအခုလိုမချင်ရဘူးဖြစ်ပါလားလို့အဲ့တော့လူဤသွေးကဘာလို့ညံ့တာလို့ဆိုရင်တော့ဘုန်းကြီးတွေကလည်းပဲနောက်ဘဝပဲပြောနေတာဟုတ်နောက်ဘဝပြောနေတဲ့အခါကျတော့အခုဘဝလှုပ်လှုပ်ကန်လို့ရတဲ့ဟာလေးပိုးရှမ်းလာပြီဆိုရင်ကဲအလှပေးလိုက်အောင်ဆိုတာဟာတို့လို့လှုပ်အဲ့ဒါလို့လုပ်တဲ့အခါကျတော့အရင်နေ့ကဘယ်လိုမှမရှိတော့ဘူးမှန်ပါလက်လုံးလက်စားနဲ့လုံးလုံးစားစားပဲရှိတော့တာပေါ့နော်ဟုတ်ပါအဲသံသမားဆိုလို့ရှိရင်ရေတောင်ထောင်တော့ပြောင်းတယ်ရေတောင်တဲတော့ဘွဲတယ်ဆိုတဲ့ဟာမျိုးလို့ပေါ့ဗျာလုံးနိုင်ဒုက္ခအေးဒါလို့သာဦးတဲ့နှိုက်ကြည့်လိုက်တဲ့အခါလက်ကဝမြုပ်တဲ့အခြင်းလောက်ကြည့်ရဲဟာလေးတယ်အောက်မှာခြံနေအများကြီးရှိသေးတယ်ဆိုရင်အေးသေးပဲဆိုတော့နေတာပေါ့နော်ကဲအဲ့ဒါလို့မျိုးဖြစ်ပြီဆိုကြတဲ့
အားတော့ဘူးလို့နော်ပြီးတော့နောက်ဘဝပဲတွေးနေရပြီဆိုတဲ့အကြံဒီဘဝပါမတွေးဟုတ်တော့အဲအဲ့လိုဖြစ်တဲ့အတွက်တို့တိုက်ပြီးမွဲတာလို့တကယ်မြေလေးနေအနေထားမွဲရမယ်ဟာမဟုတ်ဘူးဟိုဂျပန်တို့ပါလို့ဆိုဘာမှရှိတာမဟုတ်ဘူးလို့ပြရတယ်ဗျာနော်ခုနကကျွတ်တို့ပြောခဲ့တဲ့နော်ဝေးတို့ပါလို့ဆိုတာဘာမှရှိတယ်ဟာမဟုတ်ဘူးပေါ့နော်အဲ့ဒါပင်လေကနက်ကနက်ပါပြီနဲ့အဲ့ဒါရည်နာတွင်တူတာတော့ပါလို့ဆိုတော့ဟောတူးကြတော့တာတော့အဲ့တော့သူတို့ချမ်းသာသွားကြတော့တာအားရတော့အဲ့တော့သူတို့အဲ့လိုမျိုးလိုရည်ရဲဆင်းပြီးတော့တကယ်အနေကြီးရည်နော်ပင်လေရဲ့ရည်နာဆိုလို့လည်းပဲကျွတ်တာနန်းကတော့ကောင်းလုံးပင်တယ်လေးတိတ်တိတ်ကလေးမဟုတ်ဘူးနော်ဟိုကအနေကြီးတူးရတာတိုင်းတွေကလည်းကြီးပါပြီတဲ့ဒါခါလေဟုတ်နော်အဲ့ဒါနဲ့သူတို့ချမ်းသာသွားကြတာအားရတော့လူရဲ့တကယ်အမြင်နဲ့ပေါ့နော်သူရဲ့အမြင်ကရှိတော့ကြိုးစားအားထုတ်မှာရှိတာတောင်သူကချမ်းသာသွားတာပါဗျာအဲဒါကြောင့်မို့လို့သူတို့ကျင်တာလည်းဖြစ်သွားတယ်လို့ပြောကြဆိုပေါ့နော်ကျုပ်တို့ကတော့လူအမြင်ကိုအကုန်လုံးဖျောက်ပြစ်ထားအကုန်လုံးဖျောက်ပြစ်ထားတဲ့ကမတရားတယ်ဆိုတာမသိဘူးဘာဖြစ်လို့မသိတာတော့လို့ဆိုတဲ့အခါကျတော့မတရားတာဟာလူကနေပြီးတော့သူ့စိတ်ကကိုကညင်ပါလာလို့ကိုသူကကိုကမတရားကျင်လို့မတရားတာတရားတယ်ဆိုတာလေသူစိတ်ကညင်ပါလာလို့တရားကျင်လို့တရားတာလို့မတရားတာရဲ့အကြောင်းလည်းမသိဘူးတရားတာရဲ့အကြောင်းလည်းမသိဘူးရနော်မသိတော့သူလုပ်ချင်လို့လုပ်တာသူကပါလာလို့လုပ်တာလို့ဆိုတော့သူမမွေးကလည်းလုပ်ခဲ့တာတွေကဒီပါလာတယ်ပြောတာဗျာပါလာတော့အဲ့ဒီပါလာတဲ့ညင်တိုင်းအဲ့ဒါကိုညင်ခေါ်တာပေါ့ဗျာနော်ညင်ဆိုပရိသေညင်ပေါ့ဗျာနော်အဲ့ဒီညင်တိုင်းသူကသိုးနေတာကောင်းရင်လည်းပရိသေညင်ကကောင်းလို့ကောင်းနေတာတဲ့ဟောဒီလိုပြောတော့တာပေါ့နော်အတူအောင်ကြင်ကောင်းနေတာသူသိုးကြင်သိုးနေတာသိုးဖို့အကြောင်းမပေါ်သေးရင်ကောင်းနေတာပဲကောင်းဖို့အကြောင်းမပေါ်တော့ရချင်လဲသိုးတာပဲပေါ့နော်ဘသူဖြစ်ဖြစ်ဘတ်တကောင်းမှုလို့ဆိုရယ်ပါဏာတိပါဒဝေရမဏိလို့တော့ပြောတယ်ဟုတ်နော်သူ့တက်တာချင်းမှ၆ချင်းပါကြီးလို့ပြောတယ်သူ့လာတတ်တဲ့လူတယောက်ချင်းလာတယ်ဆိုတော့ရာနော်ကိုနားမှာလဲသူ့ပြန်တတ်ဖို့ရတဲ့လက်နဲ့ကရှိတယ်ပေါ့ဘယ်သူပဲရှိရှိဒါပဲရှိရှိလာမဲရှိရှိပေါ့နော်ไอ้กูล่ะตัดได้หรือไม่ตัดไล่ไปหูล่ะตัดได้หรอกูอ้วกก็ตัดมาเว้ยถูกป่ะเนาะไอ้เหรออ๋อตัดขึ้นไม่จุ๋นนี่หรือไม่ตัดตาหาตัดขึ้นจุ๋นเนาะตัดมาเว้ยป่ะเนาะพุทธะပြောดิโลเว้ยพี่รอเสียยั่วเว้นล่ะพี่ถึงปี้จ่าတော့ล่ะเว้ยพอล่ะใช่ป่ะตะแกรุ่นไหนเว้ยกันเปลี่ยนคู่กันไล่จ่ามาเนาะใช่ป่ะเออมันได้ปี้จ่าล่ะเว้ยตะแกรุ่นคู่กันน่ะแล้วไม่มาปี้ด่าแล้วไม่มาหูพอพี่เลยกวยยิงถ่ายไล่ป่ะเนาะเอาถูกป่ะเนาะเออไอ้หลูမျိုးหลูလူကအတိညာမရှိဘူးဗျာနော်။အဲ့လိုအတိညာမရှိတဲ့ခါကျလူတွေတကယ်ကိုချင်းရကြတာလို့ကျွန်တော်ပြောချင်တယ်ဗျာ။အဲ့တော့လို့အဲကျွတ်တော့အရိယတရားလေးကိုသိသွားရော။အရိယတရားတည်းဆိုဟာမတရားဆိုတာဟာသူ့ဘာသူဖြစ်တာပေါ့။သူကမတရားမှာအကြောင်းရှိတယ်။အဲ့ဒါပါဆိုကိလေသာပဲ။ကိလေသာဆိုတာလို့ဝိကရေကနေညင်းပါလာတာမဟုတ်ဘူးလို့သူလှုပ်တဲ့ဟာကနေပြီးတော့လှုပ်တာကြောင့်ဖြစ်တဲ့အတိအဲ့ဒီအတိအနေပြီးတော့မှတခါထပ်ပြီးတော့ဒီအာယုန်နဲ့တွေ့တဲ့အခါကျတော့ဩရစ်ပတ်တဲ့စိတ်ကပေါက်ပွားလာတာဒါကိလေသာပေါ့လို့အဲ့ဒီကိလေသာအနေပြီးတော့အလုပ်ကိုလုပ်တာလို့အဲ့မတရားတဲ့အလုပ်ရဲ့အကြောင်းရှိတယ်လို့အဲ့ဒီမတရားတဲ့အလုပ်ရဲ့အကြောင်းရဲ့အကြောင်းဟာရောဆိုတဲ့ကြက်မတရားတာလုပ်တာရဲ့အကျိုးကနေပြီးတော့အကြောင်းအပြဖြစ်နေတာလို့ပြောတော့ကိလေသာကံရဲ့ဝိဘက်ရဲ့ဒီအချက်၃ချက်ဖြစ်တဲ့ဝတ်သုံးပါးကိုကောင်းကောင်းသိသွားတဲ့အခါကျတော့โอ้จุตุอ่ะตีบาบีอ่ะเนาะปะเตยาราก็ตีบาบีปะเตยาราตีได้ขะจาที่ปะเตยาราเนี่ยลักษณะนี่แหละตีบาบีไอ้หลุตีได้ขะจาเนาะถ้าอริยะเตยาโหจุตุอ่ะตีอ่ะพอเนาะใช่ป่ะที่อริยะเตยาโหตีได้ขะจาเนาะจุตุพุทธบาตาเนี่ยอ่ะดิรู้ว่าอริยะเตยาไม่ตีอยู่รู้สิบาเตยาตีอยู่คือเนาะปรมัตถติสสารเตยาตีตาเว้ยล่ะเนาะใช่ป่ะไอ้ปรมัตถติสสารเตยาตีอ่ะคือเนาะดิปรมัตถติสสารเตยาตีได้รู้ว่าดูแล้วก็โบเว้ยเนี่ยโหเนาะကဲဆိုကြပါစို့ဦးမြင့်သားရဲ့အဖေလို့ဖြစ်တယ်ဦးဦးကျိုင်ပေါ့နော်တို့တို့ရဲ့အကူပဲဗျာနော်ဒီအကူဆိုတော့ပရမတ်ကတော့မွတ်နေအောင်ကြည့်တာပေါ့နော်တခါဦးဦးကျိုင်ရဲ့အဖေဖြစ်တယ်တို့တို့ရဲ့ဦးလေးပေါ့ဗျာနော်ဦးကြီးပေါ့ဗျာတို့တို့မိတယ်ကြည့်ရအောင်နော်သူကတော့ရွာမှာတော့နေမှာတော့ပရမတ်ဆရာကြီးဆိုတော့ဒိတ်ပဲဗျာနော်အသာလည်းတခါတည်းအော်ကြီးနဲ့ပြောတာပဲဗျာအလူတွေပါတယ်ပါဆိုရင်တော့တို့ကအဲတင်ဟာကျင်မှာနေတာပေါ့ဗျာနော်ဒါအဲ့လိုကောင်းကောင်းစားကြောင်းတော့နဲ့နေတာပဲဗျာနော်ဩလို့တို့မှာပြေအကုန်လုံးပရမတ်တော်မှုခံနေရတယ်ဟာလို့ပရမတ်လွတ်မှုခံနေရတော့ပရမတ်အတိုင်းကျင့်မယ်ဆိုရင်ရိတ်တာဝင်
ပရမတ်အတိုင်းမကျက်နိုင်ဘူးဆိုတဲ့ပရမတ်တတရနဲ့အတိုင်းနေမယ်ဆိုရင်တော့ဘယ်လိုနေလို့ဆိုရင်တော့သမုဒိနဲ့နေဆိုတော့နောက်ဘဝနဲ့နောက်ဘဝရင်းနဲ့နေကျွတ်တို့ဗမာဗုဒ္ဓဘာသာတွေကနောက်ဘဝနဲ့နောက်ဘဝမနေတဲ့လူလို့ရှိလို့လားဗျာရှိပါဘူးဗျာရှိဘူးအကိုလိုနောက်ဘဝနောက်ဘဝနဲ့ပဲနေနေကြတာဆိုတော့ဒါပဲရတာတော့လို့မေးလို့ရှိရဲ့အဘိဓမ္မာကညတာပြောပါဗျာနော်အဲ့တော့ဒီအဘိဓမ္မာကငါတို့ဘုရားမဟောဘူးလို့ဘာဖြစ်လို့ဆိုငါတို့ဘုရားနောက်ဘဝတွေဖြစ်တယ်လို့နောက်ဘဝတွေဖြစ်တယ်လို့ဆိုတယ်နောက်ဘဝတွေမဖြစ်ဘူးလို့နောက်ဘဝတွေမဖြစ်ဘူးလို့ဆိုတာတွေပေါ့ဟောသလားလို့နေတော့မလေးငါအဲ့ဒီစကားပြောကုန်မပြောဘူးနဲ့ဘုရားအကျိန်ပေါင်းများစွာပြောတယ်ကတော့တကယ်ရိုက်ပြောတာကိုအကျိန်ပေါင်း20လောက်ကျုပ်တွေ့တယ်ကတော့နောက်ကြတဲ့တိတတ်တဲ့အခါကျသုတ္တန်တိုင်းအဲ့ဒီတော်တွေကပြောတာကဒီဘဝဖြစ်တဲ့ဟာတွေတဲ့ဥပဘဒုအရောက်ဝယ်လုပ်တဲ့သူဟာနောက်ဘဝကြည့်ပြီးလုပ်တာပါမဟုတ်တာလေဗျာငါတော်ဝယ်လိုက်လို့ရှိရင်ရှုံးပါလားဒါကိုဝယ်ပြီးပြန်ရောလဲလို့ရှိရင်မြတ်ပါလားတကယ်ကိုဝယ်ကြည့်တာနော်လူတွေဟာဘာလုပ်လို့သိစုတ်ပါပဲကြည့်ကြည့်ပြီးတော့လည်းလုပ်ပါလေဗျာနော်ဥပလေဆိုင်ရင်လည်းပဲဒါနောက်ဘဝအတွက်စိုက်တာမဟုတ်ဘူးအဲစိုက်တဲ့လေကနေပြီးတော့စဘာတွေပြီးလာဖို့ရအတွက်စိုက်တာဟုတ်တော့လားနော်တကယ်သိစုတ်ပါအကျိုးပဲကြည့်ပါလေရနဲ့တရားကြပါဘယ်နဲ့ကြောင်နောက်ဘဝရောက်အောင်သွားကြတယ်မသိဘူးဗျာနော်အကုန်လုံးဘဝလက်ခံတယ်ဗျာနော်နောက်ဘဝလက်ခံရင်တော့လေအတွေ့ရတော့အရရတော့ဗျာနောက်ဘဝကိုကိုယ်မြင်ရတာမှမဟုတ်တာဆိုတဲ့အကြောကိုယ်ကိုယ်လည်းသိရတာမဟုတ်တဲ့ဟာကိုလက်ခံနိုင်တော့မသိတာကိုလက်ခံတယ်ဆိုတော့ဒါအဝိဇ္ဇာလို့ဆိုတဲ့မသိတာကိုအသိလုပ်ထားတာဗျာနော်မသိတဲ့အသိဟာအဝိဇ္ဇာပဲအဝိဇ္ဇာဆိုတာဘာမှမသိတာမဟုတ်ဘူးမသိတဲ့အသိကိုသိတာဗျာနော်ဟုတ်အဲ့လိုဆိုတဲ့အကြောတို့ဘာမှတွေမှာအဝိဇ္ဇာမရှိဘူးတယောက်မှမရှိဘူးဖြစ်နေတယ်ဟောဒါသိပါလားဗောနော်အဲလို့ဆိုတဲ့အခါကျအေးတကယ်တော့ဒါဘုသူ့ဒီမှာလက်တယ်ကြတော့ဒီတော့လို့ဘလို့ခွင့်ကြီးတွေမှာလက်တယ်ကြတယ်လို့ဒုတိုင်းပြည်မွေးရခြင်းရဲ့လက်တယ်ဟာတကယ်တော့အစိုးရလည်းမဟုတ်ဘူးလို့ဟုတ်တယ်ဗလားနော်ဘလို့ခွင့်ကြီးတွေပဲလို့ဘလို့ခွင့်ကြီးတွေကပြည်သူတွေကိုအဲသူတို့ကိုယ်တိုင်မသိတဲ့ဟာတွေကိုတင်တယ်ဗျာလို့တင်တဲ့အခါကျတို့ပြည်သူတွေကလည်းပဲသူတို့ကိုယ်တိုင်မသိတဲ့ဟာတွေကိုခွင့်ကြီးတွေတည်အတည်ပြုထားတာဖြစ်တဲ့အတွက်အယုတ်တည်နဲ့ကိုအတိလုပ်ပြီးသိတယ်ဗျာတော့ဒီလိုသိတော့အကုန်ပါဗျာအကုန်တဲ့ခါကျတော့အကုန်လုံးလူတွေလည်းပဲတခါတည်းမွဲတေကိုဟောဗျာတော့အခုခစ်တက်လေးဖြစ်လာလို့သာတယ်လီဖုန်းတွေကလည်းပေါ်လာကြောက်ကန်ကနာတွေရဲ့စာပေတွေကလည်းတင်ကြရဟောဗျာတော့အဲ့လိုဆိုတော့ခစ်တက်လူလေးတွေကတော့အာတို့အုပ်ချုပ်တာဟာတို့ဟာတို့ပဲအုပ်ချုပ်ရမှာဖြစ်မှာပေါ့တဲ့နဲ့ဖြစ်ကောက်ကြတယ်အုပ်ချုပ်လို့ဖြစ်မှာတော့နဲ့ဟောသိသွားတာခေါ်လာဗျာအဲ့ဒီကောက်ကြည့်ဆိုတာဟာသူကအာသာရှိနေတော့တိုက်ပြည့်ရဲ့ဘာသာတွေဆိုတယ်သူတို့အိတ်ထဲထဲဆိုတော့တိုက်ပြည့်ရဲ့ချမ်းသာမှုရဲ့80%အိမ်တော့သူတို့ဖြစ်နေပြီဟုတ်ကောသူတို့ဆိုရင်တိုက်ပြည့်မှာသူတို့ရှိတဲ့ဟာဟောတိရခိုင်တော့မရှိဘူးလို့ပြောကြပါဆိုပြန်တော့သူတို့ကတသောင်းမရှိပါဘူးပြန်တော့တကယ်တော့အစ်စ်ကောင်စီရဲ့အကြီးအကဲဆိုတဲ့တကယ်အောင်မြင်နေတဲ့သူဟာတသောင်းမရှိပါဘူးသူကတန်း90ကျော်ရှိတာကတော့ကဲအဲ့လိုမျိုးလို့ဖြစ်တဲ့အခါကျတော့ဒါကတော့သူတို့ရတာနဲ့ပြည်သူတွေရတာနဲ့မျှလို့လားဗျာတော့မမျှဘူးဆိုတဲ့ကပြည်သူရဲ့ပစ္စည်းတွေသူတို့ယူထားတာပဲပေါ့ဒါလို့ဆိုရင်တော့တို့ပဲလက်ခံလို့ဖြစ်မှာတုံးနဲ့ဆိုတဲ့ဟာမျိုးလို့အတိတွေကဖြစ်လာကြပြီဖြစ်လာကြတဲ့ခါကျကဲတစ်ကောက်စီအမြင့်ကနှုတ်ပြပဲတဲ့ဟောလှုပ်လာရောတော့အဲလှုပ်လာပြီလို့ဆိုတဲ့ခါကျတော့ဟုတ်ပြီလို့ဒါပြောလို့ဆိုရင်တော့ဒါဘုန်းကြီးကျောင်းကတင်ကြားလိုက်တဲ့အတင်ကြားခါတဲ့သူတွေမဟုတ်လို့သူတို့ဒီလိုမျိုးလိုပြောနေတာလုံနေတာပေါ့ဘုရားเจ้าကအတင်ကြားခါတယ်ကျုပ်တို့အရွယ်လောက်ဒီလေတို့ကျုပ်တို့အဖေမေတို့ဆိုတဲ့ဒီလေတို့ဆိုတော့ဘယ်ရပါလို့ဘယ်ရပေါ့နော်အဲတယ်လီဖုန်းကလည်းမပေါ်လို့လဲကမ္ဘာအကြောင်းနေလဲမသိဗမာအကြောင်းနေလဲမသိပေါ့ဗျာနော်အခုတော့ကိုယ့်လက်ဝါးပေါ်မှာကိုယ်ကွာလဲရောက်လာတယ်ဗျာနော်ဟောအကိုတို့ကဘာပြရလဲဘယ်နေရာဟာကြည့်တယ်ဆိုရင်ရောက်လာတယ်ပေါ့နော်အဲ့လိုဆိုတော့လူတွေရဲ့အသိတွေကပြင့်လာတာပေါ့နော်ပြတော့သူတို့တင်ခဲ့ရတာကလည်းတင်းတင်းနဲ့တော့တော့သူဆိုတာမျိုးစတင်ခဲ့ရတာမဟုတ်လားတကယ်အရှိတွေကိုပဲတင်တာဆိုတဲ့အခါကျတော့ကိုမသိတဲ့ရှင်းဘဝနောက်ဘဝတွေတင်တာမဟုတ်တာဖြစ်လာတဲ့အခါကျတော့အရှိတွေတင်မှတော့သူတို့ကလည်းပဲတိုးတက်တာပေါ့ပေါ့နော်တိုးတက်တော့မဟုတ်တာတော့တို့လည်းလက်ခံမခံနိုင်တော့ဘူးဆိုတဲ့ဟာမျိုးနဲ့သူတို့ကနေပြီးတော့ညှဉ်းဆန်ခွင့်ကြုံတဲ့အခါကျတော့ဟောညှဉ်းဆန်ကြတော့တာမဟုတ်လားဗျာအဲညှဉ်းဆန်ကြတော့တဲ့အခါကျတော့ညှဉ်းဆန်တဲ့လူကိုနှိပ်ကွက်မကွာဆိုပြီးသူတို့ကလည်းနှိပ်ကွက်တာပေါ့နော်နှိပ်ကွတော့လေအဲနှိပ်ကွတဲ့လူဆိုတော့လည်းပြန်ပြီးတော့တော်လှန်ရမယ်ကွာဆိုတဲ့ဟာမျိုးနဲ့သူတို့လက်နဲ့လည်းရှိတာမဟုတ်ဘူး။နှ
ိတ်ကုတ်တဲ့လူစီမှာတော့လက်နဲ့အကောက်သားတွေအများကြီးရှိတာပေါ့နော်ရှိပေမဲ့လည်းတို့ကလူတွေများပါတယ်ကွာပေါ့လက်နဲ့မရှိဘူးပဲများတာပဲသူကသူကလည်းလှန်ညတော့တာဗျာနော်အဲအဲ့လိုလှန်ညတော့တာဆိုတော့အဲခိကတော့ကြောင်းတော့မှာလို့ဟုတ်တော့မြင်ရတာပေါ့နော်အဲခိကတော့ကြောင်းတော့မှာလို့ဆိုတော့တကယ်ပဲလူတွေရဲ့အသိဉာဏ်ရှိလာပြီဆိုရင်လူတွေရဲ့အသိဉာဏ်ကတော့ဒါခိကိုတိဖောက်သွားတော့မှာပေါ့ဗျာအဲ့လိုဆိုတော့သူတို့လည်းပဲငကူကလို့တရားနာရှင်ကြီးဖိနှိပ်ထားတာကြီးပေါ့နှုတ်တော့မှာပေါ့ဟုတ်ကဲ့နော်အဲနှုတ်တော့မှာဆိုရင်တော့ကဲနှုတ်ပြီလို့ထင်တော့လည်းပဲဒီထေရဝါဒဗုဒ္ဓဘာသာကိုသူတို့ကလည်းပဲအစိုးရဖြစ်လေကိုးကွယ်ရမှာပဲပေါ့အဲကိုးကွယ်ရလို့ရှင်တော့ဖြင့်ဒါမကန့်ဘူးဟာလို့ထေရဝါဒကဗုဒ္ဓဘာသာလို့ငါလည်းထင်တယ်ထင်ပေမဲ့လို့တကယ်တမ်းသိကြည့်တဲ့အခါကျဗုဒ္ဓဘာသာကမဟုတ်ပဲပဲသူတို့ကထေရဝါဒဗုဒ္ဓဘာသာဆိုတာဗုဒ္ဓပြောခဲ့ချက်တွေအတိုင်းညွှန်ပြပြီးတော့ဧထိုင်တဲ့ပုဂ္ဂိုလ်တွေကိုဗုဒ္ဓဘာသာလို့ပြောကြတယ်เนาะခုကဗုဒ္ဓပြောခဲ့တာမင်္ဂလာတုတ်လည်းပြောတယ်မေတ္တာတုတ်လည်းပြောတယ်တပည့်စေကဘုဒ္ဓနာတုတ်လည်းပြောတယ်အနတ္တလက္ခဏာတုတ်လည်းပြောတယ်တတ်ရှိသူရဲ့အိဋ္ဌဒုဘာဒတုတ်လည်းပြောတယ်ပေါ့ဗျာအဲ့ဒါတွေကအမျက်မထင်တော့ဘာဖြစ်လို့လဲလို့ဆိုတဲ့ခါကျဒီအပိဓမ္မဖြစ်တယ်ဒီဟိုရက်နေ့ပရမတ်တွေနဲ့ဖွင့်တာဟုတ်ဗျာပရမတ်တွေနဲ့ဖွင့်ပြီလို့ဆိုတဲ့ခါကျဗုဒ္ဓကိုယ်တိုင်ကိုကိုဗုဒ္ဓဘာသာတွေကမသိတော့ဘူးဘာဖြစ်လို့မသိတာလို့ဆိုတော့ဘုရားအားရရောက်ချီတော်ကြီးလွတ်တယ်တဲ့ဟုတ်နော်အဲနဲ့တဲ့ရာနဲ့အဲ့တဲ့လွတ်တယ်ပေါ့နော်ပြတဲ့ရာအပြာကြီးလွတ်တယ်ဖြူတဲ့ရာဖြူကြီးလွတ်တယ်ဝါတဲ့ရာဝါအဝါကြီးလွတ်တယ်ပေါ့ဗျာနော်တကယ်တော့ဘုရားရဲ့ဘုရားကမှအဲ့ဒီရောက်ကြီးလွတ်တာပေါ့ကောအကျွတ်လည်းလွတ်တာပဲနော်တိပ္ပဏီလည်းလွတ်တာပါပဲအစိယောက်ချီတဲ့တိပ္ပဏီကအစိယောက်အယောက်ကြီးလွတ်လာနော်လွတ်တာပဲအနီယောက်ချီတဲ့အခွင့်တွေကလည်းဒီအောင်လွတ်တာပဲเนาะအဲ့တော့သူလို့တာကတော့ဒီအသားတွေကထွက်တဲ့အရောင်တွေကိုအရောင်ပြောတာမဟုတ်ဘူးတကယ်တော့သူ့ရဲ့မိတိမပฏิပဒါလို့ဆိုတဲ့အလေအလတ်အမြင်ပေါ့ဗျာဒီအလေအလတ်အမြင်ကနေပြီးဒီကလာထွက်လာတဲ့အရောင်တွေရောက်ချီလို့ပြောတာပေါ့เนาะအဲ့တော့မိတိမပฏิပဒါဆိုတာကဓမ္မအမြင်လည်းမဟုတ်ဘူးအဲ့ခုနမေဂဒအမြင်လို့ဆိုတဲ့ပရမအမြင်လည်းမဟုတ်ဘူးသမုဒိအမြင်လည်းမဟုတ်ဘူးပေါ့ဗျာကမ္ဘာအမြင်ကသမုဒိအမြင်ကိုဗျာပရမအမြင်ဆိုတာကတော့ဒါပရမအမြင်နေပေါ့နော်ဒီတစ်ပါးဆိုတာကတော့အဲ့တော့ဒီပရမအမြင်နဲ့သမုဒိအမြင်ဒီအမြင်နှစ်ခုကနေပြီးတော့လွတ်မြောက်တဲ့ဟာကိုတော့ဖြင့်မိသိမပฏิပဒါလေးဘယ်လိုပြောတာပေါ့နော်သူကတော့ပမာဏအတိုင်းမြင်တဲ့အမြင်ပရမအမြင်ကပမာဏအတိုင်းမမြင်ဘူးသမုဒိအမြင်ကြတော့လည်းပရမအတိုင်းမမြင်ဘူးယောက်ျားကလေးတယောက်ကဘိဗာကလေးတယောက်မြင်တယ်လို့ဆိုလို့ရှိရင်ဘိဗာကလေးကလှတယ်ဆိုရင်အဲ့ဒါမူတည်လို့ပြောတော့လှုပ်ရှားချက်ကဒီလာပါကြလာတယ်ဆိုတာလေမလာဘူးလို့ဆိုတာလှုပ်ရှားချက်ကထုံတုံတုံနာတာတာအာတာဖြစ်နေတယ်မလာဘူးလို့ဖြစ်တာပေါ့နော်တကယ်လို့တွက်လက်ချက်ချဖြတ်လပ်ပြီးနေတယ်ဆိုတော့ဒါလှတယ်လို့ပြောတာဒါမူတည်ကြီးကတော့အဲ့လိုပေါ်တဲ့ပရမတ်မြင်တဲ့စီဟိုဒါတွေကမထူရဘောဒီတော့ဝါရောတွေပဲနေပြီဆိုရင်တော့လေပုံမှန်မဟုတ်ဘူးပြတာလေအင်းပါပါအဲ့တော့ဘုရားကဒိဋ္ဌိဒိဋ္ဌမတ်တာဒိဋ္ဌိကိုမြင်ရတဲ့အရာမှာဒိဋ္ဌမတ်တာမြင်ရတဲ့အရာရဲ့ပမာဏအတိုင်းသိရမယ်လို့ဒါမိစ္ဆာအမြင်ကြနော်အဲမိစ္ဆာအမြင်ကကွဲနေဟုတ်တော့သမုဒိအမြင်နဲ့လည်းမြင်ရတယ်တရားဟောလည်းသမုဒိအမြင်နဲ့ဟောကြတာပဲနော်ကာပရမတ်အမြင်နဲ့ဟောတဲ့ဟာကျရိတ်တာကပရမတ်အမြင်နဲ့ဟောပြီအဲရိတ်တာထွက်လာပြီဆိုရင်လူကလည်းအကုန်လုံးကိုညှို့ပိုင်းနိုင်နေပြီကနော်အဲတို့မာတွေဘာဖြစ်လို့မတိုးတက်တာလဲလို့ဆိုလို့ရှိရင်လည်းပဲအဲပရမတ်သိလို့ရှိရဲ့ဟုတ်နော်အဘိဓမ္မာတတ်တာဆိုတော့အဘိဓမ္မာတတ်လို့ရှိရင်ဩဘာဖြစ်လဲပျော့တယ်ဟုတ်နော်အဲတရားတတ်လို့ရှိရင်တော့တရားတတ်တာပေါ့ဗျာနော်တရားတတ်လို့ရှိရင်တော့ဆော့တယ်တဲ့တရားတတ်ရင်ဆော့တယ်ဟုတ်လားအဘိဓမ္မာတေချိုတတ်လို့ရှိရင်တော့ပျော့တယ်လို့ဟောကျွတ်လို့မပါဘူးပျော့ဘူးဗျာပလီအားနာလိုက်တာဘာဖြစ်ပါလဲနဲ့တကယ်တော့သူတို့အဖြစ်ဘာမှကိုမကြည့်ကြောက်ကြတာပဲဟုတ်လားမှန်ပါဗျာအဲ့လိုပြောတဲ့အခါကျမတိုးတက်တော့ဘူးလားတော့အဲ့တော့ဟာဒါကြီးရတော့ပြေဟုတ်သေးဘူးဟာလို့တို့ဒါတကယ်တော့ဒီထေရဝါဒဗုဒ္ဓဘာသာကိုတော့ဖြစ်ဗုဒ္ဓဘာသာလို့ပြောရတော့ဘုရားပြောတဲ့အရိယတရားဖြစ်နေတဲ့မှာကိုသူတို့မပါဘူးလို့ဒီအရိယတရားကိုဖျက်ထားသူရဲ့သူတို့ကဤတန်းခံတယ်ဗျဘုရားတော့အရိယတရားဟောတော့ဗျာဆိုတော့မင်္ဂလာတုတ်တာမင်္ဂလာတုတ်တံကိုဘုရားနေပြီးတော့လူမိုက်ကိုမိဝဲနဲ့ပြည်ရရှိကိုမိဝဲဒါတွေဟောတာပေါ့နော်ဒါကိုသူတို့ကနေပြီးတော့
ဒီမင်္ဂလာတရားပြအောင်တဲ့မိသားဘယ်လိုခါလိုက်တယ်ဆိုရင်ယမင်္ဂလံသောတ္တသဟိသေတေတုသတေဝကာဟုတ်လို့လားတုထာနာနာတိကိသတိသတေမစ္စမင်္ဂလံနဲ့ပေါ့လားဟုတ်လားလေနော်ဘေးဝေတုတ္တဣကံသမယဘဂဝါသာဝတိယဝိရိဒီတော်နဲ့အနာထဘေနိကတာအာရမေနဲ့ပေါ့လားဒီလိုအကြောင်းကိုတဲ့အညတရမကြီးရတဲ့မရှိချားတဲ့မကြီးလားတဲ့ကိုယောကိုဝါဒီတွန့်နေနေတာတဲ့ဟုတ်တော့တခါအဲ့ဒီနဲ့ကြီးရနေမှာဘုရားရှိရဲ့နေရာသွားပြီးတော့မတ်တက်ရပြီးတော့ဖြစ်ခုပြီးတော့သက်စွာဘုရားဆိုပြီးတော့တောင်းပန်တာပေါ့နော်ဘယ်လိုတောင်းပန်လဲဆိုတော့ဘုဟုဒေဝမနုဿာသမင်္ဂလာနိအာသိတေယသူလေးတဲ့မင်္ဂလာတွေကိုကြံရတာတဲ့သူ့ဘဘုရားကြပါဘူးတဲ့ဟုတ်တော့သုဌာနာနာရီကိသန္တိရောဘုဒေဝမနုဿာမင်္ဂလာနိအာသိတေယအာကိခမာနာသုဌာနာပြိသိမင်္ဂလာဟုတ်တယ်ပါအဲ့ဒီလိုမျိုးလို့အဲမတိနေကြတဲ့ဟာကလေးကိုတဲ့မြတ်စွာဘုရားကနေပြီးတော့ထုတ်ခေါ်ပြီးတော့ဟောတော်မူပါဗျာလို့အဲ့ငကြီးကတောင်းပန်တာလေဗျာငကြီးကတောင်းပန်တာနဲ့ဘုရားကနေပြီးတော့မင်္ဂလာတုပ်ကိုဟောတယ်လို့လွတ်လိုက်တော့မင်္ဂလာတုပ်မပြတ်ဘူးလားပြတ်တာဗျာဟောနတ်ဆိုတာကတကယ်ဟိုရဲလောကကြီးမှာရှိလို့လားဗောနော်ဟောမရှိဘူးလို့ဆိုလို့အဲ့ငကြီးကဘုရားကြီးကိုကိုထင်ပြပြီးတော့ကိုဒီကြောင်းလုံးလဲပြီးတော့ညစကောင်ကြီးပါဟုတ်နော်တန်တဲ့ဘုန်းကြီးတွေတော့တယောက်မှမသိလိုက်ဘူးခင်ဗျာနော်ကဲအဲ့လိုမျိုးလို့ဆိုရဲခင်ဗျာအဲ့ဒါဏိဒန်းခံတဲ့ခါကျဒီဏိဒန်းနဲ့ခေါ်ရတဲ့မင်္ဂလာတုတ်ကမပြတ်ဘူးလားခင်ဗျာပြတ်သွားတယ်ဟုတ်တယ်ဒီပြစ်တာဖြစ်သွားတယ်ခင်ဗျာနော်ပါပါခင်ဗျာအဲ့တော့အဲ့လိုနဲ့ခါတဲ့အရိယတရားတွေကိုဒီကျုပ်တို့ထေရဝါဒဗုဒ္ဓဘာသာဖြတ်တော့အားဗျာနော်ဖြတ်တော့အဲမင်္ဂလာတုတ်ရဲ့အရလည်းပဲဘယ်သူမှကိုအလေးမထားကြတော့နော်မင်္ဂလာရှိအောင်တဲ့မင်္ဂလာနဲ့ညီအောင်တဲ့မင်္ဂလာသုတ်တာအတိုင်းတော့ငါတော့ကျင့်မယ်ဆိုရဲလို့ကိုရီးသားတွေ့ဘူးလို့လားကွာတော့ရှိဘူးကွာတော့တယောက်ပါလေနော်အဲမေတ္တာပို့တယ်ဆိုတာလည်းပဲရပါပါသေးချမ်းသာပါသေးနေတာပို့တာနော်ပို့တော့ဘယ်လိုလုပ်ရောက်မှာတော့ကွာဟိုနော်တကယ်တည်းကတော့မေတ္တာပို့တယ်ဆိုတာအဲ့လိုပို့ရောက်မှာပို့ပဲနဲ့တကောဟိုတပတ်သူမတတ်နိုင်တဲ့ဟာဆိုရင်ကိုကခရဲလှုပ်ဆောင်ပေးလိုက်တယ်ဥစုဟုတ်သူစကားပြောလို့ရှိရင်ဖြူဖြူဒီလိုတခုပြုတ်မယ်ဖြူဖြူဖြောက်မအောင်နေထိုင်ရတယ်။သူ့စုတိတ်တက်ကလည်းအဲ့ဒီသူ့ဘောပါအမြင်ကိုကြီးနေအောင်ထားရတယ်။သန္တဲသူ့စောသတ်တာသူ့စားဟိုသူကနေကိုယ်ကြံ့ကြံ့ပေးလို့ရှိရင်အေးဒါအလေးထားပြီးစဉ်းစားပါမယ်ဆိုတော့လိုက်တာ။ဥတုနာတိပါတိသန္တဲသူ့စောသတ်သူ့ရောသတ်နဲ့အချက်15ချက်လူပြောင်းတဲ့တယောက်ပေါ်မှာကျင့်သုံးဖို့ဒါမေတ္တာလေးကွာ။တကယ်အဲ့ဒီတိုင်းကျင့်သုံးရင်မေတ္တာလည်းပဲထားပြီးသားလည်းဖြစ်နေပြီမဟုတ်လား။အဲ့တော့ဘုရားကြီးသောဘောအာနာသိပ်ပြီးတော့ရှင်လေးလုံးတော့အဲ့ဒီကသူတို့ကိုမုန်တီးပြီးတော့နေနေတာဆိုတော့တခါလေသွတ်တိတယ်အာတိုက်ပြရတော့ဘုရုမကြီးနေဘူးမေတ္တာပို့ခိုင်းဦးပါပဲဆိုတော့အဲ့ဒါတိဝိတကကိုသွားပြီးတော့အဲ့မေတ္တာပို့ခိုင်းတာတိဝိတကဘယ်လိုပြောလို့ဆိုရင်တော့ဘာဘေးရန်ခတ်တဲ့ညီညာပါစေကြောင်းညာခတ်တဲ့ညီညာပါစေနဲ့ကဲညီညာပါစေဆိုဦးနဲ့ညိတ်တော့ပါလားတကယ်သာအဲမိတို့ခေတ္တာတွေကိုတကယ်တော့တက်ကဖြစ်အောင်လူတွေလိုအပ်နေတဲ့မစွမ်းနိုင်နေတာဆိုရင်မိတို့စွမ်းဆောင်ပေးကြအဲ့ဒါမိတို့မေတ္တာထားတာရဲ့နံပါတ်1ပဲနံပါတ်2ကတော့အဲ့ဒီလူပြည်သူနဲ့ခေတ္တာနဲ့ဆက်ဆံတဲ့အခါမှာအဲ့ဒီခေတ္တာတွေကနေပြီးကြလားစကားပြောတဲ့အခါမှာနားထောင်ကြည့်ဆိုပဲဖြစ်အောင်ပြောပြုမှုတဲ့အခါမှာလည်းပဲတစ်ဖက်သူတွေတကယ်ခံနိုင်တဲ့အနေထားရောက်ပြုမှုအဲ့ဒါအားတော့ဖြစ်ဥစုဆိုတဲ့ဒုတိယမေတ္တာပဲအဲအဲ့အရာဒီကိုတကယ်လို့ဒါတိပိဒကသိရဟောလိုက်မှာပေါ့နော်မှန်တိပိဒကမေတ္တာတုတ်ရွတ်တာတော့အကျိတသိမ့်လက်ကမှာမဟုတ်တော့ပါဘူးကွာသူမသိခင်မှာပေါ့နော်တိပိဒတုတ်တာရွတ်နေတာဒါကြီးကိုဟောအောင်မှာမသိဘူးကွာအဲ့တော့ကြောက်ကြခတ်သိငြိမ့်ကြပါသေးနဲ့လားလို့တော့လည်းငြိမ့်ရက်လားကွာနော်ကဲအဲ့လိုဆိုတဲ့အခါကျတော့တကယ်တရားကတကယ်သာဘုဇုံကြီးကြီးဥသောပေါ့ဒီအဲ့ဒီဟာရောက်တယ်သူတော့ဘုဇုံကြီးကြီးကွာသူ့အောက်ကဘုဇုံကြီးတွေတို့ထားတယ်တာတန်းစီဆိုခိုင်းနေပြီတော့မင်းတို့အဲ့ဒီလောက်မှာလေသူသာအဲ့ဒီမေတ္တာသူ့ခုနတက်ကတွေဥစုတွေသူ့ဥစုတွေသူ့အစတွေတဲ့ပေါ့မှာအဲ့ဒီရဲ့မေတ္တာတွေကိုသာတကယ်ဟောလိုက်လို့ရှိရင်သူနားလဲသွားပြီဆိုရင်သူကနေပြီးတော့သူ့ဘုဇုံကြီးတွေကိုသူ့အမိန့်ပေးလိုက်လို့ရှိရင်ဘုဇုံကြီးတွေကနေပြီးတော့ဘာများတခါလဲတော်တကတက်ဖြာလိုလိုက်ပြတော့ဘောဟုတ်ဆိုပြီးတော့လောက်ရပါဘူးလားတိတက်ကနေပြီးတော့အကြီးကဲအမင်းပေးဟုတ်ပဲကွာနော်ဟုတ်ဆိုရင်အဲ့ဒီဘိုလ်ချုပ်ကြီးတွေကလည်းတူအောက်ကဘိုလ်ကူးကြီးတွေတို့ဘိုလ်မှုချုပ်တွေတို့ဆိုတာအားတွေတက်စီထားပြီးသူဒီလိုပြောလိုက်ရင်လည်းပဲ
အဲ့ဒီသူတွေကလည်းပဲဟုတ်ပဲဆိုပြီးတော့ပဲလိုက်နာမှာနော်အဲ့ဒီသူတွေကနေပြီးတကလားအတူဘိုးလေးတို့ဘိုးကြီးတွေတို့ဘိုးလေးတို့ဆိုတဲ့သူတွေတက်စီခိုင်းပြီးတကလားအဲ့လိုပြောလိုက်လို့ရှင်လဲအမိန်ဝင်တာနော်ဟုတ်ဆိုပြီးတော့ပဲလိုက်နာမှာအဲ့လိုဆိုရင်အဲ့ဒီဘိုးလေးကနေပြီးတကလားသူတို့တက်သားတွေဖြစ်တဲ့အကြက်ဒီလိုတက်သားတွေကိုဒီတိုင်းပဲမင်းတို့ကျင့်တော့မှာနော်လို့ပြောလိုက်ရဲ့ဒီစားတယောက်ကဘယ်လိုလုပ်ပြီးတော့ပြည်သူ့ဘောပါဒါငေါဝုံပါမလဲဟောက်ဝုံပါမလဲနော်ဆဲဝုံဆိုးပါမလဲနော်အဲအဲ့လိုပဲဓာတ်ပေးဝုံပါမလဲဗောခုတော့ဓာတ်นี่လည်းပေးတယ်ဆဲတာဆိုတိုင်းလည်းလုံးတယ်လို့ဆိုတဲ့အခါကျရှင်းလုံးလုံးပြီးတာသစ်သားဆိုရင်ကိုမုန်းတော့တာဗျာနော်အဲ့လိုဖြစ်ကုန်တော့တာဗျာအဲအဲ့လိုဆိုတဲ့အခါကျတော့ဒါဘာဖြစ်လို့လဲလို့ဆိုရင်စစ်တပ်ကညံ့လို့မဟုတ်ဘူးလို့ဘုသူကညံ့လို့တော့ဆိုတော့ဟုတ်ကြီးတွေကညံ့လို့ကဲဒီလိုပဲပြောတာမဟုတ်လားကွာတော့သူတို့ဒီကိုအလိုက်တာပဲဥစ္စာသူကနေပြီးတော့လမ်းလွဲပြပြီလို့ဆိုတဲ့အခါကျတော့ဘယ်လိုပဲလုံးလို့မရတဲ့အခါကျတော့ဒါစစ်တိုက်ကသူ့သူ့အားတဲ့သူပဲလုံးရတော့တာပေါ့နော်အေးဆရာပါတော့တကယ်ကိုသားတွေကိုသိလို့တာကွာဒါဟုတ်တယ်လားနော်အဲ့လိုဖြစ်တာအဲ့တော့ဘယ်နည်းနဲ့ပြည့်တို့အမှန်ကိုရောက်အောင်တော့ဖြင့်တိတူကလည်းငတို့လောက်ရှိတာလို့ဘယ်သူပဲအရိယာတရားတိတူမရှိဘူးလို့ဂျပန်လည်းမသိဘူးကိုရီးယားလည်းမသိဘူးတရုတ်လည်းမသိဘူးသူတို့ဗုဒ္ဓဘာသာကြီးရှိတယ်နော်မှန်ပါသူတို့လည်းမသိဘူးသူတို့ကပါသီရဝါဒကသူတို့တဲ့တော့ဒါလေးပြောရမှာပေါ့နော်မှန်ပါသီရဝါဒကလည်းမသိဘူးမသိဘူးလို့ဆိုတော့သီရဝါဒတဲမှာလည်းဘယ်ရင်းသာကမှလည်းမသိဘူးမသိဘူးလို့ဆိုတော့ဒုဝရိယတရားဆိုတာကတော့ပြတဲ့ဟာပေါ့ပဲနဲ့ပြညွန့်ကြားတဲ့ဟာညွန့်ကြားတဲ့ဟာကိုသူတို့ကလည်းပဲဆက်သိပြီးကြလားညွန့်ကြားသွားပြီလို့ဆိုတော့တရားလည်းပြပြမလို့ပေါ့နော်ညကြက်ကူတာတကယ်နားလည်သွားပြီဆိုရင်တကယ်ကျွားလည်းจิตသုံးတော့မှာပေါ့အတိအဖြစ်ပြီဆိုတော့အဲအဲ့ဒါနဲ့ဆိုတော့ဩအတို့အခုလို့တည်တဲ့အခါမှာဘာလို့အောင်လဲဆိုတော့မတို့ကိုပိဿုဘကာမဝါဒဗုဒ္ဓဘာသာလို့လှုပ်ထားရာကရှိပြီတော့ပိဿုဘကာမဝါဒဆိုတဲ့ဟာကိုဖြုတ်လိုက်တော့ပါလို့ဟုတ်လို့ဆိုပိဿုဘကာမဝါဒဗုဒ္ဓဘာသာလို့ဆိုတော့မတို့ဗုဒ္ဓဘာသာတမျိုးကြီးပါလားတဲ့ဟောပြောကြချင်တယ်လို့ဘာဖြစ်လို့ပိဿုဘကာမဝါဒလို့လို့ရတာလို့ဆိုတော့တို့ပါဠိကချတယ်ဆိုပြီးသူတို့ကနေတင်ထုတ်လိုက်တယ်ပါလို့တင်ထုတ်တော့တို့ကမှားတာလည်းမဟုတ်ပဲနဲ့မှန်ရသားနဲ့တို့နေထုတ်တာဆိုတော့တို့လည်းဖက်ရုံပဲလို့ဒါပေမဲ့တို့ဗုဒ္ဓဘာသာတော့မဖြစ်နိုင်ဘူးလို့မဖြစ်နိုင်ဘူးဆိုတော့ဗုဒ္ဓဘာသာလို့ခံယူရင်တော့လေသူတို့အောက်မှာပဲနေရတယ်လို့ဖြစ်ပါလို့သူတို့ကဘာဘာသာလို့ဆိုတော့ထေရဝါဒဗုဒ္ဓဘာသာကိုအဲသူတို့ကထေရဝါဒဗုဒ္ဓဘာသာဆိုတာသူတို့ကထေရဝါဒကတော့အဘိဓမ္မာဝါဒဗုဒ္ဓဘာသာကတော့ဝီနီးပေါ့တော့အဲ့လိုမျိုးလို့ဆိုတော့တို့ကလည်းအဲ့လိုပဲတို့လည်းဗုဒ္ဓဘာသာလို့ထင်ပါတယ်ဝီနီးတဲ့နေတာဖြစ်တဲ့အတွက်နောက်တော့သေးချာသိလိုက်တဲ့အကြာအော်ဝီနီးကတကယ်တော့ဘာသာဝင်တွေကိုညွှန်ပြဖို့ရမဟုတ်ဘူးတို့ကိုယ်တိုင်စုစုစည်းစည်းလေးနေတိုင်းဖို့အတွက်ကြည့်ရမယ်ဟာတိကံပဲတရားမဟုတ်ဘူးပေါ့အဲ့တော့ဘုရားတရားကိုငါဘုရားနေရာမှာထားပြီးတော့ကိုယ်ဝေရမယ်လို့ဆိုတဲ့အကြာတော့ဘုရားနေရာမှာထားမယ်တရားတွေကြတော့ခုနဏီတန်းနေလीအဲမင်္ဂလာတုတ်ဏိဒာနဲ့ဖြတ်တယ်မေတ္တာတုတ်လည်းဏိဒာနဲ့ဖြတ်တာပဲကွာမေတ္တာတုတ်ဏိဒာယသာနုဘဝတောယခာနေဝဓတတိပိဒနံနဲ့ဟောလို့မှာနော်ဆိုလိုတာကတော့ဖြင့်မင်းတို့မေတ္တာတုတ်ကိုရွတ်ကြပါဗောပရိဒ္ဓတံဗနာမဟေဆိုပရိဒ္ဓအဲ့ဒီပိဋကကိုဗနာမရွတ်ကြပါတို့ဟေအိုသူတော်ကောင်းတို့ဗနာမရွတ်ကြရအောင်လားဗျာဆိုပြောတော့တာပဲကွာဟုတ်ကဲ့အဲ့တော့အဲ့ဒါကိုသူကဘယ်လိုဏိဒာခံတာဆိုတော့ယတနုဘဝတောယခာနေဝဓာတိတိပိဒနာနဲ့ဒါကိုရွတ်လို့ရှိရဘလူးတွေကတဲ့ကြောက်စရာတွေကိုမပြနိုင်ဘူးတဲ့ဟုတ်ပါတော့ဘလူးဆိုတာလူတွေပဲကွာလူတွေကလည်းပဲသူတို့ဒေါသပြောင်းလို့လို့ရှင်တော့ဟောပဲကြောက်တဲ့ယုံကြည်တဲ့ကို့ပြပြီးခြောက်တော့ပါပဲမဟုတ်လားအဲ့တော့လည်းပဲတကယ်လို့ကိုကမေတ္တာထားထားလို့ရှိရင်ကတော့လည်းပဲဘလူးကနေပြီးတော့သူ့ဘလူးရုပ်ထုတ်ပြီးတော့မပြတော့ဘောတော့ဘလို့လူချမ်းကြီးဖြစ်နေနေအော်သူ့မေတ္တာထားနေပြီဆိုသူလည်းပြုံးပြူးရည်ရည်နဲ့ပဲဆက်ဆံပါပဲခေါ့လားအဲလို့ဆိုတဲ့အခါကျအဲ့ဒါကိုတို့ယတနေဝဓာတိတိဘိဒနာနဲ့ဆိုတော့ဘလူးတွေကလည်းမချောက်နိုင်တော့ဘူးတရေတွေကလည်းမချောက်နိုင်တော့ဘူးတဲ့သူကဏိဒန်းခံလိုက်တဲ့အခါကျတော့တို့မေတ္တာကိုချက်ကြီးကပြက်ခဲ့ရောခေါ့တော့ပါတော့အဲ့တော့ဟောဟောလို့ဖရာရဲ့မေတ္တာပြောက်ခါလည်းပဲဟောဒီထေရဝါဒကလုတ်တာပေါ့တော့တမန်ဆရာဏိဒန်းကလည်းဖြတ်တယ်တချို့ကြတော့လည်းဏိကုံးကဖြတ်တယ်ကွာဥပါဒုတို့တပဇက်ကြဆိုတော့ကွာတပဇက်ကြသူဘလောက်ကောက်တာတော့ကွာခါနဲ့အစွန်းတရားနှစ်ပါးကိုရှောင်냐မိသမပတိပဒါကိုလောက်အောင်မဲ့ထိုးပြီးတကလားမိသမပတိပဒါလောက်ရင်အရိယတိသံတရားတွေပေါက်တယ်ဆိုပြီးတကလားသူဒါနဲ့ပဲနေကုန်ချုပ်လိုက်တာပါသ
ဘယ်လိုတခါလေညီကုန်းအုပ်လိုက်တယ်လဲလို့ဆိုတဲ့အခါကျအဘုမာဒေဝတတ္တမနုဿာဝိတုံရသော်ဗျာမိဂဓာဘာဓမ္မစကြာဟောတာဟုတ်တဲ့ပြည်သောနတ်တွေကနေပြီးတော့အာဘုရားတော့ဓမ္မစကြာဟောနေပြီဘုရားတော့ဓမ္မစကြာဟောနေပြီနေလျှောက်ကြွေးကြော်ကြတာတဲ့တတ္တမနုဿာဝိတုံပေါ့ကအနုဿာဝိတုံဆိုတော့ခါကြွေးကြော်ကြတာတဲ့အဲ့လိုကြွေးကြော်တဲ့အခါကျတော့ဘုမာရဲ့အဖက်နာကနေပြီးတော့သတ္တဝါရာဒီကာဒေဝတတ္တမနုဿာဝိတုံဟောသတ္တဝါရဲ့နတ်တရားလို့တခါကြားပြီးကြွေးကြော်ကြပြန်တော့တဲ့တော့ကြောင့်တာဝရိသနတ်တရားကြားလိုက်တော့တာဝရိသာဒေဝတတ္တမနုဿာဝိတုံဆိုပြီးပါလေရောကွာဒီနတ်တွေလာပြီလို့ဆိုကြတယ်ကကဲတပည့်ကြလည်းပြက်ကြရောမဟုတ်လားကွာမှန်ပါဗျာဏီတန်းနဲ့လည်းဖြက်လို့ဖြက်ဏီကုန်းနဲ့လည်းဖြက်လို့ဖြက်တပည့်ကြတော့မှအဲ့ဒီပါဠိတော်ထဲမှာမပါပေမဲ့လို့ဏီတန်းကဘယ်လိုလုပ်ထားလဲကြားလေဘိက္ခုနံပိသဝေကိနာဣတိပဒနာသာဝကေမိဂရာယီတဲ့ဟုတ်လားယန္တနိဗ္ဗာန်ပါပကံနဲ့ဟောသံပတိဆိုတဲ့ပြမကြီးကလာတောင်းမှလို့ဟောပါတယ်နဲ့လုပ်ပြီးဆိုကဲတပည့်ကြလည်းပြက်ကြရောတော့ကဲပြမကြီးကတရားသိနေလို့ပဲတောင်းမှသလိုလိုတော့ကကြီးမပြတ်အောင်တော့ဟောပါခင်ဗျာပေါ့နော်သူတရားသိလို့ဆိုလို့ချက်သူ့ဘာသူဟောလိုက်ပါလားနော်အခုဘုရားကြီးတောင်းမှနေတယ်ဆိုတော့ပြမကလည်းဘုရားမသိပါဘူးပါနော်အဲတကယ်တရားကိုမသိပါဘူးအဲ့တော့ဒီဏ္ဍံပြောလိုက်ပြီဆိုတဲ့ဓမ္မတက်ကြမပြတ်ဘူးလားပါပြတ်ပါတယ်ခင်ဗျာအဲ့ဘယ်သူပြတ်တာလဲမင်းခြေတော်ဝတာပြတ်တာကျေးဇူးတရရတော့အတိတိချာလေးဒါထဲတွေ့သွားကမ္ဘာကလေးကိုနော်အဲ့ဒီကေကိုဗျာဘယ်နဲ့သုတ်တန်တိုင်းသုတ်တန်တိုင်းထေရဝါဒကနေပြီးတော့သူတို့ဏိဒံပြည့်ဏိကုံပြည့်ပုတ်ဖဲမနေဘူးဗျာတော့တမပါဗျာဒီလိုဥပီဆိုတဲ့ဒီသုတ်တန်ကတော့ပြက်ပြီခေါ်ဗျာဒါပြက်တော့ပါခေဘဝနောဝရလည်းပါပိုင်ပရမတ်တည်ရင်လည်းပါတော့ပြီဗျာတမပါကဲအဲ့လိုဖြစ်တဲ့အခါကျတော့ဒီဘုရားရဲ့တရားတွေအကုန်ပြက်ဘုရားရဲ့တရားတွေအကုန်ပြက်တော့ဘာဖြစ်လို့ဖြစ်တော့ခုနသူတို့ရဲ့ထေရဝါဒတရားပဲကပ္ပဌာနနေရာဖြစ်သွားပြီလို့ဆိုရကြထေရဝါဒတရားကထေရဆိုတာကမထေကြီးတွေကိုဝါဒဆိုတာသူတို့ရဲ့ဝါဒပေါ့နော်သူတို့ကနေပြီးတော့အဘိဓမ္မာကိုထွင်ခဲ့တာကိုအဘိဓမ္မာကိုထွင်ခဲ့တာဆိုတဲ့အခါကျသူတို့ဝါဒပေါ့ဘယ်လိုဆိုရင်သူတို့ဟာလို့ဗုဒ္ဓဘာသာမဟုတ်ပါဘူးထေရဝါဒဘာသာပါပဲအဲ့ဒါကိုအမြင်ထွက်လာအမြင်ထွက်လာတော့ကဲငါတော့ပြောတော့ပါပဲလို့ငါတက်ကလည်းကြီးလာပြီလို့84နှစ်ဆိုတဲ့အခါကျအပြန်နေမလားလည်းမသိဘူး။နောက်သွားခါနေမလားလည်းမသိဘူး။နောက်လာနောက်နှစ်ဒီလည်းပဲနေမလားနေမလားဆိုတာမသိဘူးလို့။အဲ့တော့ငါတော့ဖြစ်ဒါတော့ပြောခဲ့တော့ပါပဲလို့။ဒီနေ့ဝါပြုတ်ကတော့လို့ပြောရမယ်လို့။ဘသူမလာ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 လို့ဖိတ်ဆန်းလို့။အဲကျုပ်ကနေပြောပါ။ဦးလေးက10ယောက်လာလဲ50ယောက်3 4ယောက်လာလဲ3 4ယောက်ပဲဒါတော့ပြောရမှာပဲဆိုပြီးဆက်လာ။အဲ့ဒါလေးဖိတ်ပြီးတော့ပြောလိုက်တာဗျ။အဲ့ဒါလေးပြောတာဘယ်လိုပြောတော့ဆိုတဲ့အခါကျတော့ကတော့ပိဿုဗံကမ္မဝါဒဗုဒ္ဓဘာသာလို့ဗုဒ္ဓဘာသာတော့ဟုတ်တယ်ထေရဝါဒလည်းဗုဒ္ဓဘာသာကိုယ်ကလည်းဗုဒ္ဓဘာသာပဲလို့ဆိုတော့အဲ့တော့သူတို့နဲ့တူးနေတယ်ဆိုရင်သူတို့အောက်မှာနေရမယ်လို့ဆိုတာမျိုးလို့ပြောမှာပေါ့လို့ဆိုတော့သူတို့ဘာဗုဒ္ဓဘာသာလို့ဆိုထေရဝါဒဗုဒ္ဓဘာသာဆိုတော့တို့ကတော့ထေရဝါဒဗုဒ္ဓဘာသာမဟုတ်ဘူးပိဿုဗံကမ္မဝါဒဗုဒ္ဓဘာသာဆိုပြီးတော့ပိဿုဗံကမ္မဝါဒဆိုတာဝိသေသနာမှလိုက်တာအဲဝိသေသနာမှလိုက်တော့အခုတခါသိလာတဲ့အခါကျတော့အေးသူတို့ကဗုဒ္ဓဘာသာကိုမဟုတ်ဘူးပဲဟာလို့ပြီးသွားရောဗျာသုတ်တပြီးသွားတဲ့ခါကျဒီလိုဆိုရင်တို့ကထေရဝါဒဘာသာပဲဟုတ်တယ်ဗုဒ္ဓဘာသာမဟုတ်ဘူးပေါ့အဲ့ဒါကိုပြောသူကဘူးမရှိဘူးကိုယ်ပဲသိတာဆိုတော့အဲကိုယ်ကလည်းသေလူနေပြီလို့ဒီကြတဲ့သေသွားရင်လည်းပဲပြောခဲ့ရပါမဟုတ်ဘူးမပြောခဲ့ရင်လည်းနောက်နှစ်တည်းဘယ်တော့ကြာအောင်ဒီတည့်ရရှေးနေဦးမှာမဖြစ်ဘူးလို့အဲ့တော့ငါတော့မသေးဘူးကြီးတော့ဒါလက်မတင်လေးဒီနေ့တရင်ကျွတ်တော့ပြောတော့ပါပဲလို့မနေ့ကတရင်ကျွတ်တော့ကတော့ကုပေးဖြစ်နေတဲ့အတွက်ကြီးဝဲကမလုပ်နိုင်တမန်နေ့ကတရင်ကျွတ်တော့ကတော့ကံအကြောင်းလေးပြောရရဲ့ကံအကြောင်းတကယ်မပြောနေရနေတော့ပေါ့နော်အဲ18ခုနှစ်တရင်ကျွတ်တော့ကတော့အဲညဘက်ကလေးပါသူတို့ဒါအစီဝေးလေးခေါ်ပြီးကြလားလူစုဘက်ကလေးဒီမိသဘကာမဝါဒဗုဒ္ဓဘာသာစောင့်ရှောက်သူများရဲ့အစုဘက်ကလေးပေါ်နိုင်ခဲ့ရဲ့အဲ့တော့တရင်ကျွတ်ကလေးတွေမှာတခါပဲပေါ်တယ်ကလေးအတိတခါလဲဒါလေးတော့ပြောပါပဲသူတို့ပြီးခဲ့တဲ့တရင်ကျွတ်တော့ကတရင်မကျွတ်ခဲ့ဖိတ်နေရပါတရိယာပြီးခေါ်ခိုင်းပြီးတော့အဲဘုံပြောလိုက်တာဖြစ်နေပြန်တော့အဲ့တော့မတို့ကိုထေရဝါဒဗုဒ္ဓဟောပိဿုဗံကမ္မဝါဒဗုဒ္ဓဘာသာလို့အတိအမှတ်ပြုတာကနေပြောကြတော့လို့ပိဿုဗံကမ္မဝါဒဆိုတဲ့ဟာကိုဖြုတ်ပြီးဒီကလားငါ့ကိုဗုဒ္ဓဘာသာကိုလက်ခံတဲ့သူလို့သာအတိအမှတ်ပြုပေးကြတော့လို့
ကိုယ့်ရဲ့တပည့်တွေကိုပြောတာပေါ့နော်။ဘာဖြစ်လို့လဲလို့ဆိုရင်တော့ထေရဝါဒဗုဒ္ဓဘာသာကဗုဒ္ဓဘာသာမဟုတ်ဘဲကိုကြောက်မြောက်စင်စင်ကြီးတိသွားပြီဖြစ်တဲ့အတွက်သူတို့လည်းပဲသူတို့ကဗုဒ္ဓဘာသာမဟုတ်တော့ဘူးဆိုရင်တော့ဗုဒ္ဓဘာသာချင်းပြိုင်နေရင်တော့ကိုယ့်ဗုဒ္ဓဘာသာကိုဝိသေသနာမရပါဘူးလို့သူတို့ကထေရဝါဒတို့ကပိဿုဗံကမ္မဝါဒလို့ဆိုတဲ့အခါကျတော့အခုတော့သူတို့ထေရဝါဒကဗုဒ္ဓဘာသာမှမဖြစ်တော့ပဲတော့ထေရဝါဒပဲဖြစ်တာဖြစ်တဲ့အတွက်ထေရဝါဒဘာသာလို့ပဲဘုရားကငါတိပြီလို့အဟောတိမှတ်ပြီးဖေးကြတော့အဲ့လိုဖြစ်တဲ့အတွက်အဲ့တော့ငါရဲ့ဗုဒ္ဓဘာသာကိုလည်းပဲပိဿုဗံကမ္မဝါဒဆိုတဲ့ဝိသေသနာမာတာကိုဖြုတ်ပြလိုက်ပြီလို့ဆိုတော့ပဲငါ့ကိုတိမှတ်ပြီးဖေးကြတော့ဆိုပြီးတော့ဒါလေးကိုဒီနေ့ကပြောလိုက်ရတယ်ပေါ့နော်အဲ့လိုပြောလိုက်ရတော့အဲ့နောက်တနေ့ကြတဲ့အခါကျတော့ဘာသာဆိုတာဘာဖြစ်တယ်ဆိုတာလေးရဲ့အဲ့နောက်တနေ့ကြတော့အဲပြောလို့ဖြစ်တော့ဗုဒ္ဓဘာသာဝင်ဆိုတာဘာဖြစ်တယ်ဆိုတော့တော့ဗုဒ္ဓဘာသာဝင်ဆိုတာဟာအဲ့လိုပဲဒီတကယ်ဗုဒ္ဓအစ်စ်ကိုသိပြီးတာလားဗုဒ္ဓအစ်စ်နောက်ကနေပြီးတော့ဘွားချေတပပြတ်လိုက်တဲ့သူကလည်းဗုဒ္ဓရဲ့ဘာသာဝင်နေဖြစ်တယ်လို့ဆိုတဲ့အကြောင်းလေးပြောတာပေါ့နော်ပြောတော့တော့ရလောက်ပြောတော့ကုန်ပါပြီလို့ဒီလိုအောက်မရတာပေါ့တော့မနေ့ကတော့ဘာလို့လဲဆိုတဲ့အကြံတော့ဒီနေ့စကားရှည်သွားတဲ့အတွက်ဝိတ္တတုတ်တာအကြောင်းလေးပြောရတာနေပြီးတော့အဲဒါလည်းမဟုတ်ရဲ့ညီကိုအုပ်လိုက်နိုင်ဘူးဒါဒီကနေ့လည်းပဲအဲ့ဒါလေးကိုဆက်ပြောပြီလို့ဆိုတဲ့အကြံအခြေခံနည်းနည်းဘူးရှည်သွားတာပေါ့တော့အဲ့တော့ဘာလဲလို့ဆိုတဲ့အကြံတော့တို့ထေရဝါဒဗုဒ္ဓဘာသာကြီးကဗုဒ္ဓဘုရားဟောခဲ့တဲ့ဒီတုတ်တာတွေပေါ့နော်တုတ်တန်နေပေါ့နော်အဲ့ဒီတုတ်တန်နေကိုသူတို့ကနေပြီးတော့ဒီတန်းနေဒီကုန်းနေနဲ့ပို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 ့ပြီးတော့လှုပ်လိုက်တာຢာကနေပြီးခါလာလုံးဝဘုရားရဲ့တရားတွေကပြတ်သွားပြီလို့ဆိုရင်တော့အော်ထေရဝါဒတွေကဘုရားရဲ့တရားဖြတ်တဲ့ဝါဒတွေပဲပေါ့လို့ဆိုသူတို့ကဗုဒ္ဓဘာသာသဟုတ်ယုံတယ်တော့ပကလည်းနဲ့ဗုဒ္ဓဘာသာကဖြတ်တယ်ပဲပေါ့အဲအဲ့လိုပြောလို့သိတဲ့အခါကျသူတို့ရဲ့ထေရဝါဒပြောတို့လက်မခံနိုင်တော့ဘူးတို့ကတော့ဖြစ်အရိယတရားတွေဝဲတို့ကပြီးပြီလို့ထွက်တဲ့အခါကျတော့တို့ကဗုဒ္ဓဘာသာပဲလို့တို့ဗုဒ္ဓဘာသာအပြိုင်ရှိသေးတလားလို့မေးရင်ထေရဝါဒကလည်းဗုဒ္ဓဘာသာမဟုတ်ဘူးလို့ပြောတာမဟုတ်ပဲနဲ့ကျန်တဲ့ဗုဒ္ဓဘာသာတွေကထေရဗုဒ္ဓဘာသာဟုတ်သေးရလားလို့ဆိုရင်ကိုယ်တည်းနီးစပ်နေတာလည်းမဟုတ်တဲ့အတွက်ပြိုင်လဲနေရတာမဟုတ်တဲ့အတွက်ထုတ်မပြောတာပဲရှိတယ်တကဘာလုံးဗုဒ္ဓဘာသာတွေဟာဗုဒ္ဓဘာသာကိုမဟုတ်ဘူးလို့ပြောကြသူဟောဘလို့လို့ဆိုတော့တိရိတပသောကတော့ကြပါဖြတ်တဲ့ဘာသာတွေပဲဂျပန်နေရောက်တရုတ်တွေရောက်ကိုရီးယားတွေတို့ဗီယက်နမ်တွေတို့ရောက်တာတွေအားလည်းပေါ့နော်အဲ့ဒီဗုဒ္ဓဘာသာတွေကတော့သူတို့ကတော့မဟာယာနဗုဒ္ဓဘာသာလို့တော့ပြောတာပေါ့နော်မဟာယာနတွေကလည်းပဲသူတို့လည်းပဲနောက်ဘွားတွေနဲ့ပဲဒီကြတာပဲသူတို့လည်းပဲရုပ်တန်တွေကြည့်ပြီးတော့ပဲမရှိရဘူးပဲအဲဝိပဿနာပွားတယ်သူပြီးပွားနေကြတာပဲလို့ဆိုတဲ့ခါကျသူတို့လည်းပဲအဘိဓမ္မာဝါဒဣတိတဘာသောကဒိတာတရာတော်တဲ့တွင်ပြလိုက်တဲ့အဘိဓမ္မာဝါဒအောက်ကပုဂ္ဂိုလ်တွေပဲ။ဒါကြောင့်မို့လို့အဲ့ဒီအဘိဓမ္မာအောက်ကနေလွတ်ပြီးကြလာဖရာရဲ့ဓမ္မအတိုင်းကျင့်ပွားတိုင်တဲ့သူတွေလည်းတို့ပဲရှိတာဖြစ်တဲ့အတွက်အဲဗုဒ္ဓဘာသာကတော့တို့ပဲဖြစ်တာဖြစ်တဲ့အတွက်တို့ဗုဒ္ဓဘာသာကိုဘယ်ဝိတိတရမှာမပါတည်တယ်တော့ဗုဒ္ဓဘာသာလို့ပဲခံယူတော့မယ်လို့ဆိုတာမျိုးလေးဒါကတော့ကြီးညာပြလိုက်တာပေါ့ကွာတော့အဲ့တော့ကိုမြတ်တန်းလည်းအဲ့ဒါလေးအဲဒါလေသွားပြီးဆိုတာပါလိုက်တော့တော့အဲမောင်ဘုသူရဲ့မိနာပဲလေးလည်းငါပေးသွားတယ်အဲအခုတာကိုတောင်းလိုက်ပြည့်လည်းပဲအဲ့ဒါလေးကြားလိုက်ရတယ်ဆိုတာဖတ်ပြီးတော့တော့ကဲဒါပြောတဲ့စကားရှည်တော့ပါပြီကွာ7နာရီကြော်ကြော်လောက်ကပြောတာကွာ3နာရီ4နာရီအတင်းနာရောက်လာပြီကွာတော့အဲအဲ့လိုဖြစ်တဲ့အတွက်ကဲဒါလေးပဲဒီဟာလေးကြားရတာလေးလည်းပဲသူဖြစ်သားလဲပါတယ်ဆိုပြီးတော့ဝတ်တာထိုင်ကြတယ်ဒီဝတ်တာတဲ့အထိပ်ဖြစ်တယ်သုံးကြိမ်လောက်ဓာတ်ခေါ်ပြီးတော့ဒီကိုထုတ်ကြအောင်ပါတော့